ဲ့ဆိုဓမ္မမရှိလို့ခုနကတော့မိတ်ဆက်တာလေးကိုပြန်ပြီးတော့နော်ဟိုပြောလိုက်ဦးမယ်ဘာဖြစ်လို့ဆိုတော့တို့ကဒါလွှင့်မယ်ခါကြတော့အဲ့ဒီကျမပြောပါလို့ပြောလို့နော်ကဲအဲ့တော့ဟင်ဟို2004ခုနှစ်တည်းကကျမဒီမှာဘီဓမ္မတိကာကြောင့်ဝိသုဒ္ဓိမဲ့ပြီးပြီးတော့ဟင်2001ခုနှစ်တည်းကဓမ္မဒီဓမ္မပြုဟာမှာတော့ကျမတိကာတန်းမဲ့တင်ပါတယ်အရင်မှာတော့မန္တလေးမှာတော့ကျွန်မဘီးဓမာကိုပိုင်းလုံးရောတီကာကိုပိုင်းလုံးရောဝိသုဒ္ဓိမဲ့တန်ရုတ္တနီကအကုန်တင်ပါတယ်နော်။ဘာဖြစ်လို့လဲဆိုတော့မန္တလေးကိုကျွန်မက2008ခုနှစ်မှာအစိုးရတာဝန်နဲ့ပြောင်းသွားလို့မန္တလေးမှာတင်ပြစ်သွားတာပေါ့လေနော်။မန္တလေး62လမ်းနဲ့32လမ်းတောင်းကဆရာတော်ယူတိတ်ခရဲ့ဟိုလူပုဂ္ဂိုလ်များဆိုင်ရာဘီးဓမာတင်တန်းကျောင်းကိုလည်းကျွန်မပဲကမခတာလုပ်ပြီးတော့ရင်ကျောင်းဆောက်ပြီးတော့ရင်တင်တန်းတွေကိုစခဲ့တာပါ။အဲ့တော့2009ခုနှစ်မှာကျမရန်ကုန်အလုပ်ပြန်ပြောင်းသွားပါတယ်အဲ့ဒီတော့2009ခုနှစ်တည်းကကျမဒီအပြီးမှာဇမကြီးရဲ့ကြောင်းပါပဲကျမပြန်ပြီးတော့စာပို့ချပါတယ်နော်ဒီနှစ်တော့ဇမကြီးကစိတ်ပိုင်းကိုဒီ live stream ကို recording ကိုရအောင်လို့ဇမကြီးကယူမယ်ဆိုတဲ့အတွက်ကြောင့်မို့လို့ကျမတို့ဒီနှစ်ကျမအခု revision class ကျမပဲပြန်ပြီးယူပြစ်တာပါနော်အဲ့တော့ဟိုဇမကြီးတင်ထားတဲ့တပည့်တွေဖြစ်တဲ့အတွက်ကြောင့်အင်မတန်လဲခံထူးကြပါတယ်နော်နောက်တစ်ခုကလည်းပဲဇမကြီးကဟိုတင်တဲ့နေရာမှာလည်းဓမ္မမိတ်ဆွေတို့မေးကြည့်တဲ့အခါကျတော့ဒီတီကာကျော်ရှင်းတန်းနေပေါ့နော်တီကာကျော်ရှင်းတန်းနေဟိုနောက်တစ်ခုကလည်းဟိုတမီရိုးကြတင်ပြီးမဟုတ်ဘူးတမီရိုးကြတင်ပြီးရတော့ဗာလဲဆိုရင်ကျမတို့ကဟိုဓမ္မမိတ်ဆွေတို့အဘိဓမ္မာတန်းမှာတင်ခဲ့တဲ့အတိုင်းနော်ဗာလဲ lecture notes တွေသဘောမျိုးနဲ့ဟုတ်တယ်မလားနော်အဓိပ္ပာယ်ရှင်းလင်းချက်နော်ဒီလိုတင်တယ်အဲ့တော့အဓိပ္ပာယ်ရှင်းလင်းချက်ကိုမဟုတ်ဘဲနဲ့ဆရာကြီးကမေးခွန်းဘက်ကနေပြန်ပြီးတော့ approach လုပ်တာပေါ့နော် approach လုပ်တဲ့အခါကျတော့ဟောဒါကလည်းပဲဟိုနောက်တင်ဤတစ်ခုပေါ့ဒါသူ့တပည့်တွေကိုဆရာကြီးကဒီလိုအင်မတန်မှယုံကြည်စိတ်ချတဲ့အတွက်ကြောင့်မဟုတ်လို့သူဒီလိုတင်ပေးတာပေါ့နော်တင်ပေးတော့အမြင့်ကိုတင်ထားတဲ့အတွက်ကြောင့်နော်ဒါပေမဲ့လည်းဟိုမေးခွန်းတွေကတော့အမြင့်အကုန်လုံးအမြင့်ငါအီလာကျမလာနော်အမြင့်ကကျမတို့ကစာမွေးဖြေရမယ့်လူတွေကိုစာမွေးဖြေရမှာလဲကိုကျောင်းနဲ့ကိုဖြေမှာမဟုတ်ဘူးနော်တပီလုံးအတိုင်းတာနဲ့ဟုတ်တယ်မလားနော်နောက်နိုင်ငံခြားအတိုင်းတာနဲ့အားလုံးဖြေမှာဖြစ်နေတဲ့အတွက်ကြောင့်မလို့အဲ့ဒီခါကျတော့ဓမ္မမိတ်ဆွေတို့ကဒီအနိုင်လဲအနိုင်လာရင်လဲအနိုင်ကိုဖြေနိုင်ရမယ်အလက်လာရင်လဲအလက်ကိုဖြေနိုင်ရမယ်နော်ဒါဒီ post ကဆရာတော်ရဲ့အာဘော်ဖြစ်သွားပြီနော် post ကဆရာတော်ဘယ်လိုမေးမလဲဆိုတဲ့အာဘော်ကိုကိုကမိမှာနော်ကိုကအမြင့်နေကြီးပဲတက်ပြီးတော့ရင်အထက်ဆန်ကပဲပြန်နေလို့ရှိရင်လည်းအောက်ကကားကြက်တာကိုမတိပဲနေမယ်နော်ဟုတ်တယ်မလားအောက်မှာလည်းဘာဖြစ်လဲကားကြီးကကြက်နေသေးတာလေဟုတ်တယ်မလားနော်အဲ့ဒီခါကျတော့ဓမ္မမိတ်ဆွေတို့ကအခုဖြေဆိုကန်နီးတဲ့အချိန်ဖြစ်နေပြီနော်ဖြေဆိုကန်နီးတဲ့အချိန်ဖြစ်နေတဲ့အတွက်ကြောင့်ဓမ္မမိတ်ဆွေတို့ကနည်းနည်းကလေးပြန်ပြီးတော့ကို့အာယုံကိုလည်းကို့စူးစီးပေးပါဒီအတန်းနေမှာနော် revision class တွေမှာသင်လိုက်တာဒီဓမ္မမိတ်ဆွေတို့ကိုကျမတို့ကတင်းနီးနဲ့သင်ပါပါ lecture approach ကအနည်းငယ်ပဲပါပြီးတော့ဓမ္မမိတ်ဆွေတို့ကိုစာကူကြက်ပေးတယ်ဝိုင်းပြီးတော့ကြက်ပေးတယ်ဘယ်နေရာလေးတွေကိုတော့ပြန်မမေ့နဲ့ဟေ့နော်အဲ့ဒီအနာလေးအဲ့ဒီဟာလေးတွေကိုတော့တို့တွေမေ့လို့ရှိရင်အခက်တွေ့နိုင်တယ်เนาะဒါဆိုတော့ဒီလိုမျိုးပေါ့เนาะအဲ့လိုတင်းနီးလေးတစ်မျိုးပေါ့เนาะအဲ့လိုပြစ်တဲ့အတွက်ကြောင့်လည်းပဲမမီဆိုရဘက်ကလည်းတီးခံပြီးတော့ရင်လိုက်နာမှတ်သားပေးကြပါလို့เนาะတောင်းပန်ပါတယ်အဲ့တော့မမီဆွေတို့ရဲ့တင်ရိုးညွှန်းနှမ်းမှာပဲပါပါတယ်ဒီပြခဝိုင်းเนาะဒီမာတိကာဆိုတဲ့နေရာလေးကိုတန်လိုက်လို့ရှိရင်မမီဆွေတို့ဘာကိုတွေ့ရမှာလဲဆိုတော့ရင်အမှတ်စဉ်9/10/17/12ဆိုတာကိုတွေ့လားစာမျက်နှာတော့လေသူက page ကအခရာနဲ့တက်ထားပါတယ်ဇာခွဲပါ page number ကဇာခွဲဟိုဓမ္မမိတ်ဆွေတို့လေတီကာတန်းကိုတက်လို့ရှိရင်ဘာတော့ရမလဲစောက်လန်တာညမ်းနော်တီကာတန်းကိုတက်ရင် revision class သွားရင်စောက်လန်တာညမ်းပဲစောက်လန်တာကျွန်တော်တို့က pass of page ကိုပြောလိုက်မှာပြောရင်ဓမ္မမိတ်ဆွေတို့ကစာအုပ်ပူဇော်ရမယ်ကျက်ရမယ်အဲ့လိုဖြစ်သွားပြီနော်အဲ့တော့စောက်လန်တာကို slow motion လုပ်နေလို့မရတော့ဘူးအချင်းကဓမ္မမိတ်ဆွေအဲ့လိုအပြာကြီးမပေးနိုင်လို့နော်ဟိုနောက်တစ်ခုကလည်းကျမကလည်းနည်းနည်းစိတ်ညံပါတယ်နော်အဲ့တော့ရေတွေ့လားဓမ္မမိတ်ဆွေတို့9/10/17ပဏာမနဲ့ပဒိန်ညင်ပြီးတော့ရင်ဂန္ဓာရပကထာနောက်တစ်ခုဂန္ဓာရပကထာအဖွင့်ပရမတ္ထအဖွင့်ဟုတ်ပါရဲ့လားနော်အဲ့ဒီနေရာမှာဓမ္မမိတ်ဆွေတို့ပဏာမပဒိန်ညင်ရဲ့ဂန္ဓာရပကထာရဲ့ဂန္ဓာရပကထာအဖွင့်ကနေနေပြီးတော့နေများသောအားဖြင့်ငားမှတ်ဖို့လာပါလေ။เนาะငားမှတ်ဖို့เนาะငားမှတ်ဖို့ဆိုတဲ့အတွက်ကြောင့်အဲ့ဒီငားမှတ်ဖို့ဒီเนาะဓမ္မမိတ်ဆွေတို့အဲ့ဒီညာနဲ့တပြိန်နဲ့တည်းဟိုရင်းလေသုံးပုံထိုင်နေတဲ့လူတွေကလေနှစ်ခုံပေါ့စာမျက်နှာတွေဖွင့်ရတာလွယ်အောင်လို့
နှဖုံချဲထိုင်နေထိုင်ရတချို့နေရာတွေမှာကျမတို့ရဲ့နေရာတွေလွတ်နေတယ်နော်လွတ်နေတဲ့နေရာတွေကိုထိုင်လို့ရတယ်အဲ့တော့ကျမတို့ဒီတော့ဆမိုင်းရဲ့ဒီအကြောင်းကထုတ်တဲ့မှတ်စုစာအုပ်နော်အဲ့ဒီမှတ်စုစာအုပ်အရာပြောပါဆိုလို့ရှိရင်တော့ယင်ကျမတို့ဘယ်နေရာအထိလဲဆိုတော့ယင်စာမျက်နှာ78အထိတွေ့လားစာမျက်နှာ78အထိစာမျက်နှာ78အထိဒီအဲ့ဒါဒီအနည်းဆုံး5မှတ်ဖိုးကနေ10မှတ်ဖိုးလာတဲ့အပိုင်းဖြစ်ပါတယ်နော်5မှတ်ဖိုးကနေ10မှတ်ဖိုးလာတဲ့အပိုင်းဖြစ်တော့ယင်5မှတ်ဖိုးကနေ10မှတ်ဖိုးလာမယ်ဆိုတဲ့အတွက်ကြောင့်မလို့နော်ဓမ္မမင်းဆွေတို့ဟိုဘသူဖြစ်ဖြစ်ပေါ့နော်အမှတ်ကအများဆုံးရကြင်တာပဲနော်အကုန်လုံးဖြည့်နိုင်ကြင်တာပဲဒါပေမဲ့လည်းအချို့အချို့သောသူများမှာနော်အချိန်ရဲ့အခက်အခဲအသက်အရွယ်အခက်အခဲဟုတ်ပါရဲ့လားနော်နောက်တစ်ခုကလည်းပဲကျမ်းမာရေးအခက်အခဲစသည်ဖြင့်အခက်အခဲမျိုးစုံရှိလို့နော်သို့တော်လည်းပဲအောင်ဟုအောင်မဖြစ်မယ်အောင်ရမှာပေါ့နော်အဲ့တော့အောင်ဟုအောင်မဖြစ်မယ်ဆိုတဲ့သူအတွက်လည်းအရန်ကြီးဝင်မပြီပါနဲ့။ဘာဖြစ်လို့လဲဆိုတော့ပထမဆင့်အောင်ဖို့ဒီအမှတ်40ပဲလို့လေ။ဟုတ်လား။အဲ့ဒီအမှတ်40ကိုစိတ်ပိုင်းကအမြဲတမ်း၄ပုတ်ပါတယ်။နော်။စိတ်ပိုင်းက၄ပုတ်ပါတယ်။ဒါပေမဲ့စိတ်ပိုင်းက၄ပုတ်ပါတာကိုရအောင်ကျက်ဖို့အတွက်ကိုဒီအကြောင်းရဲ့မှတ်စုစာအုပ်နဲ့ပြောရင်တော့စာမျက်နှာပေါင်း126ကျက်မှ၄ပုတ်ရမယ်။နော်။ဟောစိတ်တသိပိုင်းကဘယ်လောက်ရှိလဲ ?3 ပုတ်မီးတယ်။ပကိမ်းမရဘန်ပုတ်ပေးလေ3ပုံမေးတယ်เนาะဓမ္မမိတ်ဆွေတို့ကစပြီးတော့တင်လာတွေကနှစ်စာတွေကဘာကိုစတင်ရလဲစိတ်ပိုင်းကိုစတင်ရတယ်ပြီးတော့စေတသိက်ပြီးတော့မှပကိမ်းအခုပကိမ်းလေးကဓမ္မမိတ်ဆွေတို့မှာပူပူနွေးနွေးလေးဖြစ်နေသေးတယ်ဟုတ်ပါရဲ့လားဟုတ်ပူပူနွေးနွေးဖြစ်တယ်နောက်တစ်ခုကတင်တဲ့အစင်နဲ့လာမယ်ဆိုရင်လဲစိတ်ကအခက်ဆုံးဟုတ်လားစိတ်ကအခက်ဆုံးမယ်နော်အဲ့တော့အခက်ဆုံးမလို့နော်အောင်မို့လူတက်တက်ကဥစားမပေးပါနဲ့နော်သူများတွေကဘာဖြစ်လဲပရိုမိုးရှင်းဝင်ကြတယ်ကိုအပိုင်းကိုအကောင်းဆုံးကိုအပိုင်းကိုကျမကပရိုမိုးရှင်းမဝင်ဘူးလုံးဝနော်ဘာဖြစ်လို့လဲဒါပေမဲ့လည်းထူးချွန်တဲ့လူတွေအတွက်ကလူကိုလိုအပ်ပါတယ်နော်နောက်တစ်ခုကလည်းပဲဒီဓမ္မစာပေကိုဝါသနာပါတဲ့လူအတွက်ကလည်းစိတ်ပိုင်းကြီးလည်းလိုအပ်ပါတယ်နော်အဲ့တော့ဒီရိုးရိုးအောင်မို့နော်မအောင်မဖြစ်အောင်ရမှာပဲဆိုရအောင်ဖို့အတွက်ကိုပကိန်း3ပိုင်းကိုရွေးပေးပါပကိန်း3ပုတ်ကိုပကိန်းကိုအဲ့ဒီအစာအဆုံးပကိန်းကလေစာမျက်နှာလေးလေး40တောင်မရှိဘူးအဲ့လားလေးကိုကြည့်ရင်ဓမ္မမင်းဆိုအမှတ်30ရပြီဆိုမပိုင်ဘူးလားအာပိုင်နေဟုတ်တယ်မလားနော်အဲ့တော့နောက်ထပ်10မှတ်စေတသိက်ကယူခြင်းယူစိတ်ပိုင်းကယူခြင်းယူဟုတ်ပါရဲ့လားအဲ့လားဆိုရင်40ကအောင်နေပြီဟုတ်ရဲ့လားနော်အဲ့တော့ဓမ္မမင်းဆိုအောင်ဖို့လဲပဲလုံးဝလုံးဝမခဲရင်မအောင်နော်စာမူပဲအောင်ဖို့လဲနော်ဒါပေမဲ့လဲဓမ္မမင်းဆိုတို့စာတက်ဖို့အတွက်ဓမ္မမင်းဆိုတွေပေးရတဲ့အချိန်ကိုတန်အောင်နော်ဓမ္မမင်းဆိုတွေပူဇော်ခြင်းနဲ့တတ်တာတရားကိုပို့ပြီးချီးမြှောက်ပေးသားဖြစ်အောင်လို့အတွက်တော့ဒီမှာကျွန်မလဲစ조사ပြီးတော့ယင် revision class ကိုပေးပါမယ်ဓမ္မမင်းဆိုတွေကလည်း조사ပြီးလိုက်နာပေးပါနော်အဲ့တော့ယင်ကျမတို့ဒီခုနကတော့ပြောသလိုပဲเนาะအဲ့ဒီအထဲမှာမှเนาะဒီအထဲမှာမှဓမ္မမိတ်ဆွေတို့ဒီကျမတို့မှတ်စုစာအုပ်ထဲမှာเนาะမှတ်စုစာအုပ်ထဲရဲ့เนาะစာမျက်နှာဘယ်လောက်ကိုသွားမလဲ15ကိုသွားမယ်ဒီမှတ်စုစာအုပ်စာမျက်နှာ15เนาะအဲ့ဒီစာမျက်နှာ15မှာအောက်ကဓမ္မဤအဓိပ္ပာယ်တွေ့လားကဲဓမ္မမိတ်ဆွေတို့ပူဇော်တော့မယ်အဓိပ္ပာယ်ကတော့ဓမ္မမိတ်ဆွေတို့မေးသည်ဖြစ်စေမမေးသည်ဖြစ်စေမေးတဲ့အချိန်ပေါင်းလည်းအရန်များပါတယ်နော်အဲ့တော့ယင်းမေးတဲ့အချိန်ပေါင်းကလည်း63လိုက်မမှတ်နဲ့တော့ဓမ္မမိတ်ဆွေတို့နားပဲထောင်တော့63 2006 2013 2019အထိမေးခဲ့တာနော်အဲ့ဒီအတွက်ကြောင့်မေးတဲ့အချိန်ကြီးတွေလည်းအရန်များတဲ့အတွက်ကြောင့်ဓမ္မကိုကြက်ကိုကြက်ရမယ်သိကိုသိရမယ်နော်အဲ့တော့ဓမ္မမိတ်ဆွေတို့ကဲနောက်တစ်ခေါက်ပြန်ပူဇော်မယ်စိတ်ကိုနှစ်ပြီးပူဇော်မယ်ပြီးရင်စာအုပ်ကိုပိတ်ပြီးပူဇော်မယ်
ားလေးနားမယ်နော်မိမိဆိုတဲ့နေဥစ္စာကဘာကိုပြောတာလဲမိမိဆိုဓမ္မကိုပြောတာနော်တရားကိုပြောတာနော်အဲ့တော့မိမိဥဆိုအပ်တော့ဆိုအတိအကျရေးစရာမလို့နော်တရားကိုစောင်းကုန်ကြင့်ကုန်သောတတ္တဝါတို့ကိုဟုတ်ပြီလားနော်အဲ့ဒီနေရာမှာစောင်းနေဆိုတာဘာလဲဓမ္မမိတ်ဆွေတို့အဆောင်လက်ဖွဲ့လေးပေးတယ်အဲ့ဒီအဆောင်လေးကိုဓမ္မမိတ်ဆွေတို့ဘယ်နှပစ်ထားရလဲကိုနဲ့မကွာထားရလဲဟုတ်ပါရဲ့လားနော်အဲ့ဟာကိုဘာလို့ခေါ်လဲစောင်းကုန်တယ်စောင်းကုန်နေဆိုတာဘာလဲမိမိနဲ့မကင်းကွာအောင်ကိုထားတာစောင်းတာနော်အဲ့ဒီလိုမကင်းကွာအောင်တော့စောင်းကုန်ကြင့်ကုန်နေနော်တတ္တဝါတွေကိုတဲ့ဘဲကိုလဲအပယ်ကိုလဲမရောက်စေဘူးနောက်ပြီးတော့ဝိစင်းရဲကိုလဲမကြသည်တို့ကိုပြုတ်၍စောင်းတတ်တော့ကြောင့်စောင်းနှဆောင်မတူရှေ့ရစောင်းကကတ်ထားတာမကင်းကွာနောက်ကစောင်းကဘာလဲလုံးစောင်းတာရွက်စောင်းပေးတာဟုတ်ပြီလားမိမိနဲ့အပယ်ကို၎င်းဝိစင်းရဲကို၎င်းမကြသည်တို့ကိုပြုတ်၍စောင်းတတ်တော့ကြောင့်ဘာမိလဲဓမ္မမိပါလေတဲ့ဟုတ်ပြီလားเนาะကဲမျက်စိလေးပိတ်ပြီးဆိုကြည့်မယ်ဝိစင်းရဲ့ကိုမကြောက်ဘာလို့ရင်မကြတာလဲတရားကိုကြင့်နေမကြောက်ဟုတ်ပြီနော်အဲ့တော့စာရေးတဲ့နေရာကြတော့တခုရှိတယ်စာရေးတဲ့နေရာကြတော့ကိုဟာကိုပြန်ရေးရင်စကလုံးနေရာဘယ်လိုဖြစ်ကုန်လဲဖောင်းပွားကုန်တယ်ဖောင်းပွားကုန်ပြီလဲကုန်ပြီတော့တခါတလေကျဖောင်းပွားရင်ဖောင်းပွားရင်ကိစ္စမရှိဓာတ်ရိုက်ရှင်ကလုံးဝလွဲသွားတယ်ဓာတ်ရိုက်ရှင်ကဒီလိုပြောတဲ့ဓာတ်ရိုက်ရှင်ကိုကိုရေးလိုက်တာဟိုလိုဓာတ်ရိုက်ရှင်ဖြစ်သွားတယ်ဆရာစစ်တဲ့ဆရာကလေဒီတောက်တခုတ်ခုတ်နဲ့နော်စစ်တဲ့ဆရာဘယ်လိုပြင်လို့ရမလဲဒီလိုဒါရိုက်ရှင်ကြီးကိုဒီလိုပြန်ပြင်ဖို့အတွက်ပြင်လို့ရမရဘူးဟုတ်တယ်မို့လားနော်အဲ့ဒါကြောင့်မို့လို့လဲပဲဓမ္မမိတ်ဆွေတို့စာရေးတဲ့နေရာကြတော့လေပြန်ပြီးတတိထားပေးပါနော်စာမွေးမဲမှာဖြစ်တတ်ပါတယ်စာမွေးမှာဖြစ်တတ်တော့လေမိမိရဲ့ own words ဆိုတဲ့ကိုယ်ပိုင်စကားကိုထုတ်ပြီးတော့သုံးတယ်ကိုယ်ပိုင်စကားကိုထုတ်ပြီးသုံးတဲ့အခါကျတော့ဘာဖြစ်သွားလဲဒါရိုက်ရှင်ကလွဲသွားတယ်အတိတ်ပဲပေါ့မှုကလွဲသွားတယ်မိမိရေးရတာမိမိကချောတယ်လို့ထင်တယ်နော်အဲ့လားလေးတွေကိုတတိထားပေးဖို့လိုပါလိမ့်မယ်နော်အဲ့ဒီတော့ယီဒီနေရာမှာဒီဓမ္မရဲ့မြည်ပုံလို့ပြောလို့ရှိရင်ဓမ္မဆိုတာဘာလဲလို့မေးရင်ဓမ္မဤအတိဘယ်ကိုပြောပါဆိုရင်အခုဓမ္မမိတ်ဆွေတို့ပူဇော်လိုက်တဲ့ဟာကိုဖြေရမှာဖြစ်တယ်ဟုတ်ပါရဲ့လားအဲ့လားဆိုရင်ဓမ္မမိတ်ဆွေတို့အဘိဓမ္မာအောင်မြင်ပြီးတဲ့ပုံကူများဖြစ်တဲ့အတွဲကြောင့်မို့လို့အရာတရားဆိုတာသိကြရှိတယ်တနည်းအားဖြင့်အရာကောက်လို့ပြောတယ်ဟုတ်ပါရဲ့လားအဲ့တော့အရာတရားမှာလက်သေးကွင်းလေးထဲမှာထည့်ထားတဲ့မက်လေးတန်းဖိုလေးတန်းနိဗ္ဗာန်နိဗ္ဗာန်လို့ဆိုတဲ့ကိုးပါးသောတရားဒါပေမဲ့အဲ့ဒီအရာောက်ကတဲ့အဲ့ဒီတနည်းပြင်နောက်တနည်းရှိသေးတယ်တဲ့နောက်တနည်းကမက်လေးတန်းဖိုလေးတန်းနိဗ္ဗာန်ကိုဘာထပ်ထည့်မလဲပရိယတ်ကိုထပ်ထည့်ရမယ်နော်အဲ့လိုပရိယတ်ကိုထပ်ထည့်လိုက်တဲ့အတွက်ကြောင့်မို့လို့ပရိယတ်ဆိုတာဘာလဲအခုဓမ္မမိတ်ဆွေတို့လို့ပေါ့တရားစာပေဘိဓမ္မာစာပေတွေကိုသင်ကြားတယ်လေ့လာတယ်ရွတ်ဆိုတယ်ဖြည့်ဆိုတယ်ဆိုတာဒီဒါဒီပရိယတ်ပါပဲဟုတ်ပါရဲ့လားအဲ့တော့ဒီလိုပရိယတ်ဖြစ်တဲ့အတွေ့အကြောင်းလည်းပဲဓမ္မမိတ်ဆွေတို့တစ်ခါတည်းကျမေးခွန်းလေးရနည်းနည်းလေးလှည့်တယ်ဓမ္မမိတ်ဆွေတို့တည်ယူနေသောအဘိဓမ္မာပညာရက်ဒီနော်ဓမ္မမှာအကျုံးဝင်ပါရဲ့လားအကျောင်းပြဖြည့်ဆိုပါဆိုရင်ဓမ္မမိတ်ဆွေတို့ကအဲ့ဒီခါကျတော့ဓမ္မရဲ့အဓိပ္ပာယ်ကဓမ္မအဓိပ္ပာယ်ပြောမှာဓမ္မဤအရာတရားသည်ဆိုပြီးတော့ရင်ပရိယတ်ထိရေးပြီးတော့ရင်အခုသင်ယူလေ့လာဖြေဆိုနေတဲ့အဘိဓမ္မာပညာရက်သည်ဘာထက်မှပါလဲပရိယတ်ထဲမှာအကျုံးဝင်တဲ့အတွေ့အကြောင်းမို့လို့ဒါသည်ဓမ္မ၌အကျုံးဝင်ပါသည်ဖြေရမယ်ဟုတ်ပါရဲ့လားနော်အဲ့တော့ရင်ဒါလေးကိုဓမ္မမိတ်ဆွေတို့ကြည့်ရင်နော်စာမျက်နှာ69ဒီမှတ်စုစာအုပ်69ကိုလှန်ပေးပါအလှန်တော်ရမယ်နော်အလှန်မြန်ရမယ်ရပြီနော်69ရဲ့မာလီအကုသိုလ်စိတ်ကိုပါပဟုဆိုရခြင်းအကြောင်းရင်တွေ့လားမနှစ်ကမေးပြီးသားပါဒါပေမဲ့ဓမ္မရဲ့ဗျောင်းပြန်မလို့ဓမ္မရဲ့ဘလို့ဗျောင်းပြန်လဲမိမိကိန်းရာတတ္တဝါကိုအပယ်အစရှိသောဒုက္ခသို့ကြာရောက်စေတတ်သောကြောင့်ဟုတ်ပြီလား तू ကကြတော့ခုနဓမ္မဆောင်းကုန်ခြင်းကုန်တာ तू ကတော့ဗာလေမဟုတ်လေကိန်းရာကိန်းနဲ့ဆိုတာမမေးဆိုတော့ကိန်းနဲ့ဆိုတာကလေးကမမကြားဘူးကလေအနုတယမှာလေဓမ္မမေးဆိုတော့ကလေဟုတ်တယ်မဟုတ်ဘူးလားအနုတယတို့ဒီပါလေကိလေသာတွေမဟုတ်ဘူးလားအဲ့တော့အဲ့ဒီအနုတယဟာ
တစ်ချိန်လုံးကိမ့်မနေဘူးလားအခုဓမ္မမိတ်ဆွေတို့စိတ်တို့ဒေါသဖြစ်เสียမရှိသေးဘူးပေါ်လာမပေါ်ဘူးဒါပေမဲ့စိတ်တို့ဒေါသဖြစ်เสียချက်ချင်းရှိရင်ဟောပေါ်လာတော့မှသူချက်ချင်းပဲအဲ့ဒါဒီပါလေကိမ့်နေတာကိမ့်နေတာဘွားဆိုမပေါ်ဘဲနဲ့နေတာဟုတ်တယ်မလားเนาะအထဲမှာတော့သူရှိနေတယ်ဟုတ်ပါရဲ့လားအဲအဲ့ဒီတော့မိမိကိမ့်ရတတ်တော်ဟောကိန်းနေဆိုတဲ့အလုတ်ဒီအနုတရရဲ့အလုတ်အနုတရဒီပြင်နေရင်ပါလေကိလေသာဟုတ်ပါရဲ့လားနော်အဲ့တော့ကိန်းရာတတ္တဝါကိုအပယ်အစရှိသောဒုက္ခတို့ကြာရောက်စေတတ်သောကြောင့်အဲ့တော့ဓမ္မနဲ့သူနဲ့ကပါလေ opposite မဟုတ်ဘူးလားအခုမြင်ပြီနော်အဲ့လို့ဆိုပါပနဲ့ဓမ္မဒီကိုကစကလုံးရေးရမှာကိုမြင်သွားပြီနော်အဲ့လို့ဆိုလို့ရှိရင်ဓမ္မမိတ်ဆွေတို့ဒီခုနကတော့လေပဏာမနဲ့ပရိညင်ထဲမှာเนาะပဏာမနဲ့ပရိညင်ထဲမှာဓမ္မမိတ်ဆွေတို့စာမျက်နှာ6ယတနာတရပဏာမစေတနာဤပစ္စုပ္ပန်ဘဝ၌ခဏလေးအဲ့ဒါကိုမြင်မယ်စာမျက်နှာ8ကိုသွားပြပါစာမျက်နှာ8မှာသင်္ကဟံပုတ်ရဲ့เนาะပုဒ္ဓစိတ်ရဲ့အစွမ်းတတ္တိနဲ့ပယောစဉ်ကိုပြနိုင်ခြင်းအကြောင်းเนาะ။ဘာဖြစ်လို့ကျမဒီလိုဟိုကြောဒီကြောလုပ်နေရသလဲဆိုတဲ့အခါကျဓမ္မမိတ်ဆွေတို့ပထမသင်နေကအကုန်လုံးဓမ္မမိတ်ဆွေတို့သိပြီးသားဖြစ်သွားပြီเนาะ။ဒီပယောစဉ်ဆိုတာဒီစာမျက်နှာ6ရဲ့เนาะဘာမှပါတာလဲ။တမ္မာတန်ဗုဒ္ဓမတုလန်စာသောဂါရာကိုမိတ်ဆိုရခြင်းအကြောင်းမှာပါတယ်။တွေ့လား။အဲ့တမတန်ဗုဒ္ဓမတုလန်ဆိုတဲ့ဒါပနာမเนาะဂါရာကိုရွတ်ဆိုရမိတ်ဆိုရတဲ့အကြောင်းကဘယ်နှချက်ရှိလဲဓမ္မမိတ်ဆွေတို့၅ချက်ရှိတယ်အဲ့ဒီ၅ချက်ကဘာတွေလဲအဲ့ဒီဥစ္စာဒီဓမ္မမိတ်ဆွေတို့အခုပူဇော်လိုက်တာဒီအញ្ញမ်းမှန်နေဒါဗီမဲ့လဲပဲရေးတဲ့အခါကျစလုံးပေါင်းကမှားဖို့အခွင့်အရေးအញ្ញမ်းများနေတယ်ဟုတ်ပါရဲ့လားအဲ့တော့ဟိုဘက်ကမြမပြန်လေးပူဇော်ပါဓမ္မမိတ်ဆွေတို့အဲ့ဒီမြမပြန်မှာယတနာ၃ပါးကိုရှ िख ိုးခြင်းဆိုတာဒီမှတ်လို့လွယ်လားခက်လားလွယ်တယ်နော်ယတနာ၃ပါးကိုရှ िख ိုးမယ်ကျန်တဲ့၄ချက်ဒီကျန်းနဲ့ဆိုင်တယ်လို့မှတ်လိုက်ဟုတ်လားကျန်တဲ့၄ချက်ဒီကျန်းအဲ့တော့တစ်ကဘာလဲဟောပုံနဲ့နှစ်ကချမ်းပြုပုံချင်းရာအမီအကျိုးလွယ်ပြီလားလွယ်ပြီအဲ့တော့ကျန်းရဲ့ဘယ်နှစ်ချက်လဲ၄ချက်၄ချက်ကဘာတွေလဲဟောဘုံနဲ့ပြီးတော့ယိုဟုတ်ပြီနော်ဟိုရှိရဟာကတကယ်လို့အယံကိုကြက်လဲကြက်ပြီးသားပါထူးလဲထူးတင်ပါတယ်ဆိုလျင်ဓမ္မမိတ်ဆွေတို့ရဲ့ကြက်ပြီးသားလေးကိုဖြတ်မပြတ်လိုက်ပါနဲ့နော်နည်းနည်းလေးထပ်ပူဇော်လိုက်ရင်ဓမ္မမိတ်ဆွေတို့မှန်မှန်ကန်ကန်ဖြေနိုင်မှာဖြစ်တယ်သို့တော်လဲမမေ့မလျော့ဖြေနိုင်မှာကပါလေယန္နာသုံးပါးရှိခိုးတာဖြေနိုင်တယ်ကျန်းဘယ်နှချက်လဲဟိလေးချက်ရှိတယ်တစ်ကပါလဲဟိဟောဘုံဟောတော့မယ်นี่ปิ้วบ่งชิ้นหยังโตอมี4ไม่เหลวล่ะเหลวตัวบิเนาะเอลุโซยิงไอ้ดิโหลนี่ธรรมมิสวยโหเจ็บเป้จินอาภิญธรรมมิสวยโหมาอะเข่แค่ไม่ရှိเบ้เนี่ยผีနိုင်အောင်เนาะแกเอล่าဆိုလို့ရှိရင်ธรรมมิสวยโหคุณน่ะจม่าสาญญนาโห8ကိုเปลี่ยนลาไล่มั้ยเนาะ8ก็ติงกหันโหลပြောได้อะตั่วจ่องหมดโหลบาเลยอโจบ่เนาะไอ้တော့ยิงอโจอ่ะบาเลยสุดแต่ขาจ่าတော့ยิงဓမ္မမိတ်ဆွေတို့ခဏလေးနားမယ်ဟိုခဏလေးနားထောင်ပေးမယ်အဲ့တော့ယင်ဒီဓမ္မအဘိဓမ္မာအနက်တူကိုတဲ့အခုဒီဘိဓမ္မတသင်္ဃဟဆိုတာဗာလေအကျဉ်းအဖြစ်ပေါင်းယုံမိယူထားတာမဟုတ်ဘူးလားနော်အဲ့ဒါကိုပဲတင်းကြိုလို့ပြောတာနော်ပေါင်းယုံပြီးယူထားတဲ့အတွက်ကြောင့်မဟုတ်လို့အဲ့ဒီဒီချမ်းကိုဓမ္မမိတ်ဆွေတို့တင်တယ်နော်အဖန်တလဲလဲမေးမြန်းခြင်းအဖန်တလဲလဲမေးမြန်းခြင်းဆိုတာဓမ္မမိတ်ဆွေတို့ကနားမလဲလို့တင်တဲ့ဆရာကိုမေးလို့လဲရတယ်တင်တဲ့ဆရာကလည်းဓမ္မမိတ်ဆွေတို့ရသေးရဲ့လားမှတ်မိသေးရဲ့လားနော်လွဲချော်နေသလားပြန်ပြီးမေးမြန်းတယ်အဖန်တလဲလဲမေးမြန်းခြင်းရဲ့အစွမ်းနဲ့ဘာဖြစ်လဲအဲ့ဒီအဘိဓမ္မာရဲ့အ ਨੇ တယုတ်သဘောလက္ခဏာဟုတ်ပြီလားအဲ့ဓာ၄ကိုဘာဖြစ်လဲထိုးထွင်း၍တည်ခြင်းတည်ရခြင်းဤ၎င်းနော်ထိုးထွင်း၍သိရခြင်းလို့ပြောတဲ့ဥစ္စာလေးကအဲ့အတိတ်ပဲရှိတယ်။ဓမ္မမိတ်ဆွေတို့ပညာမဟုတ်ဘူးထိုးထွင်းပြီးသိပါပြီဆိုရင်ပညာအဆင့်ကိုရောက်သွားပြီ။မ
မှတ်သား၍သိရခြင်းဆိုရင်တင်ညာအဆင့်မှာပဲရှိသေးတယ်ဓမ္မမိတ်ဆွေတို့ကဘာဖြစ်လဲထိုးထွင်းပြီးသိရခြင်းဩဒါကတော့ဒေါသပါလားနော်အဲဒီဒေါသဆိုရင်ဘာဖြစ်လဲခက်ထန်ကြမ်းတမ်းတဲ့သဘောရှိတယ်ဟုတ်တယ်မလားအဲ့တော့ရင်မိမိရောသူတစ်ပါးနှစ်ဦးကိုဖြည့်ဆည်းခြင်းလက္ခဏာရှိတယ်မဟုတ်ဘူးလားနော်အဲအဲ့ဒီလိုမျိုးဓမ္မမိတ်ဆွေတို့ကကိုယ့်ပုံမှာကိုယ်လုပ်တဲ့တစ်ခုပုံမှာဘာဖြစ်လဲဟပ်ပြီးတော့တိမယ်ထိုးထွင်းပြီးတိလာပြီးဆိုရင်အဲ့ဒီတိရခြင်းဤ၎င်းအဲ့ဒါဒီဘာလဲဆိုတော့နှင်းညိုကြမ်းကိုဓမ္မမိတ်ဆွေတို့တင်ရခြင်းရဲ့မုတ်ချအကျိုးဖြစ်ပါတယ်။ဘာအကျိုးလဲ?မုတ်ချအကျိုး။မုတ်ချဆိုတဲ့အတွက်ကြောင့်ဘာလဲ?မလွှဲမသွေရမှာ။နော်ဓမ္မမိတ်ဆွေတို့ကမလိုချင်ပါဘူးဆိုတော့ဘာဖြစ်လဲ?အဲ့ဒီအကျိုးကရဟူရမှာ။တင်။ရှင်းပါပြီနော်။အဲ့အဲ့ဒီအပေါ်မှာထပ်ဆင့်ပြီးတော့ရင်ဘာအကျိုးရမလဲဆိုတော့ထိုးတို့တိရခြင်းလည်းရင်အကြောင်းရင်းရှိတော့ပစ္စုပ္ပန်အကျိုးစီးပွား။ပစ္စုပ္ပန်အကျိုးစီးပွားဆိုတာဒါသည်ဓမ္မမိတ်ဆွေတို့သင်ယူတယ်မေးမြန်းတယ်လေ့လာတယ်ထိုးထွင်းသိတယ်ဆိုရင်ကိုဒါသည်ကုသိုလ်လားအကုသိုလ်လားကုသိုလ်ဖြစ်တဲ့အတွက်ကြောင့်ကုသိုလ်ဤအလျောက်ပါလာတော့မယ်ဒိဋ္ဌဓမ္မဝေဒနိယကံမလာဘူးလားဒိဋ္ဌဓမ္မဝေဒနိယကံလာခဲ့လို့ရှိရင်အဲ့ဒီဒိဋ္ဌဓမ္မဝေဒနိယကံဒီဓမ္မမိတ်ဆွေတို့ကိုအခုပစ္စုပ္ပန်မှာပဲအကျိုးပေးမယ်ဓမ္မမိတ်ဆွေတို့စာကြည့်ရင်စာမေးဝဲအောင်မယ်ဒါသည်ဒိဋ္ဌဓမ္မဝေဒနိယကံဒါမဲ့အဲ့လားလေးတင်လားမဟုတ်ဘူးဓမ္မမိတ်ဆွေတို့ကံကအဲ့ဒီမှာသိမသွားဘူးကံကဘာဖြစ်လဲဓမ္မမိတ်ဆွေတို့ရဲ့ဘဝပေါင်းများစွာဒီလိုက်လာမှာဟုတ်ပြီလားအဲ့ဒီကံကြီးလိုက်လာမှာဓမ္မမိတ်ဆွေကထားခဲ့တယ်ဟိုဆောင်းမဲဖြစ်ပြီးဆောက်ထုတ်ကြီးပြစ်လွတ်ပြလိုက်တယ်လို့ပဲမိတ်ဆွေတို့ပြီးပြီလို့လွတ်ပြလိုက်လို့ရောမနေဘူးသူကကံကလိုက်လာတာပါဓမ္မမိတ်ဆွေတို့တိဟိတ်လို့ရင်တိဟိတ်ဥက္ကဋ္ဌအတိုင်းလိုက်လာတယ်ဟုတ်ပါလားတိဟိတ်ဥက္ကဋ္ဌဆိုဥက္ကဋ္ဌအတိုင်းလိုက်လာတယ်နော်အဲ့ဒီကံအဲ့ဒီတော့အဲ့ဒါဒီတမလွန်အကျိုးစီးပွားဟုတ်ပါရဲ့လားပစ္စုပ္ပန်ကျိုးစီးပွားလဲနားလဲပြီစာမွေးအောင်လားတမလွန်ကျိုးစီးပွားနော်ဒီကံတတ္တိတွေလိုက်လာတာနော်ကမ္မတတ္တိဟာအလှဲ့ကြုံရင်သူအကျိုးပေးမှာနော်အဲ့ဒီတော့အဲ့ဒါရဲ့ပြည့်စုံခြင်းဤ၎င်းနဲ့နော်နောက်တစ်ချက်ကပါလဲမပင်ပန်းသဖြင့်မပင်ပန်းသဖြင့်ဆိုတာကပါလဲရမေးဆွေတို့ဆံမကြီးတို့ခင်လာတင်လဲအမျိုးမျိုးကြိုးစားပြီးတော့အဖက်ဖက်ကတင်ပေးသွားတယ်ဟုတ်တယ်မလားဩဒီလိုတင်တဲ့နေရာမှာလဲဓမ္မမိတ်ဆွေတို့တက်တောင်တက်တာရှိပါစီရမေးဆွေတို့နော်တင်တင်လျှောက်ပတ်စွာကောင်းမွန်စွာနော်ဒီမြန်မာနိုင်ငံရဲ့ဒီကနေ့ကျမတို့စီးပွားရေးအဆင့်နဲ့ဒီလိုကြောင်းမျိုးဓမ္မမိတ်ဆွေတို့တင်ခွင့်ရတာဒီဓမ္မမိတ်ဆွေတို့ကပါလေအင်မတန်ကံထူးကြပါလေနော်ဘာဖြစ်လို့လဲဆိုတော့ကျမမန္တလေးမှာတင်ခဲ့စဉ်တော့ကလေဝိနိပါတိကအတူရာကြနေတာပဲဖျားချူဖျားချာကြောင်းကြီးကိုမဆောက်ခင်မှာဓမ္မမိတ်ဆွေမန္တလေးမှာရှိတဲ့ဖျားချူဖျားချာကျမမတင်ဘူးတဲ့နေရာတနေရာမရှိဘူးဘာဖြစ်လို့လဲဒီဖះเจ้าကမန္တလေးเจ้าကိုတိတဲ့လူတွေနားလဲပါတယ်သူတို့ပွဲတော်တွေကဖះပွဲတော်တွေကဆက်လာဒီမှာပွဲတော်လို့ရင်ကျမတို့ကဟိုဖះရွှေရဟိုဖះကပွဲတော်လို့ရင်ဟိုဖះရွှေရဆိုတဲ့ခါကျတော့အော်တဖြည်းဖြည်းနဲ့မိမိဒီပင်နေပါလဲဝိနိပါတိကအာသူရာဘဝကိုရောက်နေတယ်လို့ဖြစ်နေတော့တယ်နော်ဟုတ်မဲ့အဲ့ဒီလိုမျိုးဓမ္မမိတ်ဆွေတို့အခုလိုမျိုးနေသားတကြလေးရဲ့အချိန်လေးရဲ့နော်ဒါဆို standard ရှိပေါ့နော်ဒီလိုသင်ရဖို့ဆိုတာဓမ္မမိတ်ဆွေတို့ရဲ့ထူးသောကံပေါ့နော်ဒါလည်းဓမ္မမိတ်ဆွေတို့ပြုဘူးခဲ့တဲ့နော်ကုသိုလ်ကပြန်အကျိုးပေးတာတွေပါနော်အဲ့တော့ဒီအကြောင်းမှာကျမတို့တက်စင်တော့ကဓမ္မမိတ်ဆွေတို့ပူပူအိုက်အိုက်ကြက်ကြက်လေးနဲ့သင်ရတာကျမတို့ဒီနော်အဲ့တော့ဓမ္မမိတ်ဆွေတို့ကြတော့နည်းနည်းသားနာသွားပြီနော်ဓမ္မမိတ်ဆွေတို့ကတက်စင်ထပ်ပြီးတော့တခါပြူကြအောင်မယ်ဆိုရင်ဒီတဲ့ပူအဆင့်မြင့်မှုပဲရှိတာပေါ့နော်အဲ့ဒီလိုမျိုးကဲအဲ့လိုမပင်ပန်းသဖြင့်နဲ့နော်မပင်ပန်းမှုဆိုတာကဘာလဲအခုလိုမျိုးမပင်ပန်းတာတစ်မျိုးနော်အလွယ်တကူနားလည်အောင်ပြောပေးတယ်လူရှိတာတစ်မျိုးနောက်တစ်ခုကဘာလဲအနှောက်အယှက်မရှိဘူးအနောက်မြေမြေဖြစ်ဘူးဆိုတာဗာလေအိမ်ကမိဘရဲ့ကျမ်းမကြီးကလည်းတင့်လျောနေတယ်သားသမီးတွေကလည်းအထိုက်လျောက်သူ့ဟာနဲ့သူပါပြည့်လေအစင်ပြေကြတယ်စသည်ဖြင့်ပေါ့နော်ဒီလိုမပင်မန်းအနှောက်ယှက်မရှိတဲ့အတွက်ကြောင့်လေကိုစာကြက်လို့အစင်ပြေတော့ပြီးပြေဆုံးနိုင်သဖြင့်တဲ့သင်္ကန်းဟူသောပုဒ္ဓစိတ်ရဲ့အစွမ်းအားဖြင့်ဗာပြည့်လေကျမ်းရဲ့အကျိုးကိုပြပါတယ်ဟုတ်ပါရဲ့လားနော်အဲ့တော့ယင်ဓမ္မမိတ်ဆွေတို့ဒီဥစ္စာကိုကျမတို့ဒီဓမ္မမိတ်ဆွေတို့ခုနကတော့ဒီတဲ့ဓမ္မမိတ်ဆွေညီမလေးတယောက်ကိုမေးကြည့်တော့ဟိုဒီကျခဝိုင်းတီကကျော်ရှင်းတန်းကိုတော့ဓမ္မမိတ်ဆွေတို့ကဆရာမကြီးနဲ့အတူเนาะအတော်လေ့လာပြီးနေပြီဒါမဲ့တကယ်တမ်းအမြဲတမ်းမေးဖြေနေတဲ့အမေးအဖြေကတိတ်ပြီးတော့မလေ့လာသေးဘူးဟုတ်ပါရဲ့လားအဲ့တော့ကျမရတဲ့အချိန်ကလည်း၃ချိန်ပဲကျမအရန်အာလူးများလို့မရဘူးဓမ္မမိတ်ဆွေတို့เนาะအာလူးကိုနည်းနည်းပဲပေးပြီးတော့ရေဓမ္မမိတ်ဆွေတို့ကိုတွန်းအောင်ပါเนาะတွန်းအောင်မှာဖြစ်တဲ့အတွက်ကြောင့်ဒီအတိုင်းရဲ့မေးခွန်းအမေးအဖြေကိုသွားမယ်ပါကြလားမသိဘူးပါပါတယ်เนาะဟုတ်ပါပြီကဲအဲ့ဒါဆိုလို့ရှိရင်အဲ့ဒါရဲ့ဒီဘက်ကလေးနှစ်ခုရဲ့ကိုဒီလိုတွဲပြီးသွားပေးမယ်เนาะအဲ့တော့1988ကရှေ့ပိုင်းကိုတော့ကျမတို့မသွားတော့ဘူး
နော်ဘာဖြစ်လို့လဲဆိုတော့88ရှေးပိုင်းနေရမိကုန်းနေရအိုးမော်ရယ်တွေဖြစ်နေနော်အိုးမော်ရယ်တွေဖြစ်နေတဲ့အခါကျတော့တကယ်လို့လိုအပ်မှရအချိန်ပိုတော့စဉ်းစားမယ်အခုတော့ယင်စာမျက်ဒီဓမ္မမင်းရှင်တို့ကျွန်မနဲ့စာမျက်စာမျက်နှာချင်းပြူလာမိစာမျက်နှာ66ကိုစသွားရမယ်နော်ဟုတ်ပါပြီကဲစာမျက်နှာ6မှာဘာပါလဲဆိုတော့ယင်မိကုန်းလေးကိုအရင်ပူဇော်ကြအောင်1အဲ့တော့ဒီနေရာမှာမေကွန်းကိုအမြဲတမ်းဖတ်လိုက်ပါဖတ်လိုက်ပြီးလို့ရှိရင်မေကွန်းကိုဒီနေရာမှာမေကွန်းနှစ်ဖြတ်ပါတယ်လို့ဓမ္မမိတ်ဆွေတို့ကမှတ်သားထားခဲ့ပါနော်နှစ်ဖြတ်ပါတယ်တခါလေးကြလို့ရှိရင်ဖြေတတ်ရဲ့သားနဲ့ပထမတစ်ပုတ်လည်းဖြေပြီးလေးဖြေပြီးတော့ပြီးပြီးဆိုနောက်တစ်ပုတ်ကိုကြော်သွားတတ်ပါတယ်နော်ကြော်သွားတတ်တာပါလေမေကွန်းနေလွယ်နေရင်လည်းဖြစ်တတ်တယ်မေကွန်းခက်လို့စိတ်ညစ်ရင်လည်းဖြစ်တတ်တယ်နော်အဲ့တော့အဲ့လိုကြော်မှာဆိုလို့နော်တည်တည်ချာချာအဲ့ဒါလေးကိုနှစ်ပိုင်းမေးနှစ်ခုဖြေရမယ်ဆိုတာကိုမှတ်သားပြီးတဲ့အခါကြလို့ရှိရင်ဓမ္မမိတ်ဆွေတို့အခုလူသားတို့ရဲ့ဘဝတစ်ခုမှာအစပြုချိန်၌နော်လက်ဦးစွာဖြစ်ပေါ်လာတဲ့စိတ်တဲ့နော်လက်ဦးစွာဖြစ်ပေါ်လာတဲ့စိတ်ဆိုရင်ဓမ္မမိတ်ဆွေတို့ကိုယ့်ဘာကိုစဉ်းစားကြည့်အောင်ဘာဖြစ်မလဲဘဝနိကန်ဒီကလောဘဇောလို့ဖြေမယ်။သူပုစကဆရာတော်ရဲ့လိုချင်တာလေးအဲ့လားအဲ့ဒါပဲ။ဒါပေမဲ့တကယ်တမ်းမိကွန်းအရာဆိုနည်းနည်းကလေးလိုနေ။နည်းနည်းကလေးဘလို့လိုလဲ။လူသားတစ်ခုဘဝပြုတစ်ခုကိုအစပြုတဲ့အချိန်မှာသမမိတ်ဆွေတို့ပဋိသင်နေစိတ်ပဲစပြစ်တာမဟုတ်ဘူးလား။ဟုတ်တယ်မဟုတ်ဘူးလား။အဲ့ဒီပဋိသင်နေပြီးတာနဲ့ပဋိသင်နေရဲ့ဥပတိပင်ဆိုတဲ့ခဏငယ်လေးသုံးချက်ပြီးတာနဲ့ဘဝနိကန်ဒီကတန်းဖြစ်လို့လား။မဖြစ်ဘူး။ဘဝင်က15ချိန်16ချိန်ဖြစ်ရအောင်မယ်ဘဝင်ဘဝင်ဘဝင်လို့ဖြစ်ရအောင်မယ်မဟုတ်ဘူးလားအဲ့တော့မိကုန်းကလေးရတော့နည်းနည်းလေးတော့လူတယ်ဒါပေမဲ့ပုစကဆရာတော်ကဓမ္မမိတ်ဆွေတို့ကလေလေ့လာထားတော့ဒါဆိုရင်တော့ဘဝနိကန်တိကလောဘဇောကိုဖြစ်ရမယ် तू ကလေလက်ဦးစွာဖြစ်ပေါ်သောဝီထိစိတ်ဆိုရင်မှန်တယ်ဟုတ်ပါရဲ့လားနော်ဝီထိစိတ်ဆိုမှစိတ်ဘယ်စိတ်စဖြစ်တာလဲဆိုရင်ဓမ္မမိတ်ဆွေတို့သိတယ်ဘာစဖြစ်လဲပဋိသင်နေပဲပဋိသင်နေဒီပင်လျင်ဘာဖြစ်လဲပထမဦးဆုံးဖြစ်တယ်ပဋိသင်နေနောက်ပထမဘဝင်ပထမဘဝင်ပြီးတဲ့ခါကြလို့ညင်ဘဝင်15ချိန်16ချိန်အဲ့ဒါပြီးတော့မှရှေးဦးစွာသောဝီထိစဖြစ်တယ်မနောဒွာရဝဇန်ဟုတ်ပါရဲ့လားမနောဒွာရဝဇန်ပြီးတဲ့ခါကြတော့မှဘာဖြစ်လဲလောဘမှုနော်ဘဝနိကန်တိကအဲ့ဒါကိုဘဝနိကန်တိကဆိုတာဘာလဲမိမိရထားတဲ့ဘဝကလေးကိုဘာဖြစ်တာလဲတက်မဲ့တာနှစ်သက်တဲ့ဘဝမဟုတ်ဘူးတက်မဲ့တာเนาะနှစ်သက်တာတဲ့လွန်နေသူကเนาะတက်မဲ့တာเนาะဘာမိတ်ဆိုလို့သိပါတယ်ချီပိုတော့ဘွားကိုပဲနှစ်သက်တယ်မိဖုရားကြီးကိုဟုတ်တယ်မဟုတ်လားပြန်ခေါ်ပေးပါမယ်လို့ဆိုတော့လာလာမလာဘူးချီပိုတော့ဘိုးကြီးနဲ့ပြောနေတာဟုတ်တယ်မလားသူရတဲ့ဘွားကိုပဲသူတက်မဲ့နေတာเนาะနှစ်သက်တာမနှစ်သက်တာမဟုတ်ဘူးတက်မဲ့လွန်နေတာเนาะအဲ့တော့နိကန်တိဆိုတာကဘာလဲဆိုတော့နိကန်တိဆိုစကလုံးကိုဘာမိတ်ဆိုဘာမှကြားဘူးလဲဟမ်ဟုတ်တယ်နော်အဲ့တော့တရားထိုင်တဲ့အခါကျတော့ဥပကိလေသာဆိုရဲနော်ဥဒီတရားထိုင်တဲ့နေမှာလာပြီးအနှောက်အယှက်တဖြစ်မဲ့ဩဘာသပီတိပတ္တိဟုတ်တယ်မလားနော်၁၀ပါးရဲ့အစုံဒီပါလေနိကန်ဒီနော်ဒီထိုင်နေတဲ့တရားလေးပေါ်မှာနော်အာဒါငါတရားရပြီမလီငါတော့မလီဆိုပြီးတရားရပြီအဲ့ဒါလေးကိုဘာဖြစ်လဲပြန်ပြီးတော့တက်မဲ့နေတာညှိနေတာနော်အိမတန်ဘာဖြစ်လဲသိမ်မွေလွန်သောလောဘတဏှာနော်အဲ့ဒီလိုမျိုးလေးအဲဒါကြောင့်မို့လို့လေပဲဓမ္မမိတ်ဆွေတို့ဒီနေရာမှာနော်အောက်မှာအဖြေလေးကိုပူဇော်မယ်ထိုးထိုးဖို့ဘဝတို့၌အရာဘောင်းဝင်းအောင်ဘယ်လိုရေးသလဲဓမ္မမိတ်ဆွေတို့ကအနှစ်သာရပြောတဲ့ facts ကိုသိပြီးသားသိပေမဲ့လည်းပဲဘာလုပ်ရမလဲမိမိသိထားတဲ့အချက်ကိုပြန်ပြီးတော့ present လုပ်ရအောင်မယ်ပ
present လုပ်တယ်ဆိုတာဗာလေပေါ်ပြတယ်ပေါ်ပြတော့ဓမ္မမိတ်ဆွေတို့ကတော့ဗာလေရေးသားတာပေါ့နော်ရေးသားရတော့မယ်ရေးသားရတော့မယ်ဆိုတော့နှုတ်တရားစာတစ်လုံးပို့ပြီးတော့အကျိုးထိရောက်တယ်ရေးသားခြင်းသည်ဟုတ်ပါရဲ့လားအဲ့ဒီခါကျတော့အဲ့ဒီရေးသားပုံရေးသားနည်းလေး style နော် presentation style ဘယ်လို present လုပ်သွားတယ်လဲဆိုတာကိုဓမ္မမိတ်ဆွေတို့ကနီးနမူနာယူရတော့မယ်နားလည်ပြီနော်အဲ့ဒီတော့ယင် तू ကဘောဒီရရှိတဲ့ဘဝမှာထိုးထိုးဘုံဘဝတို့၌ပဋိသင်နေနေတဲ့တတ္တဝါတို့အားနော်အစ၌ဘာသာတော့လေဝီထီစိတ်အစွမ်းအဲ့ဒီဝီထီစိတ်အစွမ်းဆိုတာပါမသာဘဝနိကန်တိကလောဘဇောကိုယူတာမှန်တယ်မြင်ပါပြီလားမြင်ပြီနော်အဲ့တော့ဘာဖြစ်လဲလောဘတဟာကုတ်စိတ်တုပ်ပတ်နော်စိတ်တုပ်ပတ်ဆိုတဲ့အဓိပ္ပာယ်ကဘာလဲစိတ်နဲ့စေတသိက်တို့ရဲ့ပေါင်းပြီးတော့ဖြစ်ချင်းကိုစိတ်တုပ်ပါဒစိတ်တုပ်ပတ်လို့ခေါ်လိုက်တာเนาะအဲ့တော့လောဘတဟာကုတ်စိတ်တုပ်ပတ်ဘာကြောင့်လောဘတဟာကုတ်စိတ်တုပ်ပတ်လို့ပြောရသလဲဆိုရင်လောဘတဟာကုတ်စိတ်နဲ့အတူဘာဖြစ်မလဲစေတသိက်ပါတော့မယ်เนาะအဲ့တော့စေတသိက်တွေတွဲပါလို့လောဘတဟာကုတ်စိတ်တုပ်ပတ်ဆိုတာဖြစ်ဤဟုတီကာဆရာဖော်ပြချက်အရာဆိုပြီးတော့ယင်သူကဗာလေအဲ့ဒါကိုကုတ်လုတ်လိုက်တာကျမတို့ငငယ်တော့ geometry သင်လို့ရှိရင် theory ကိုမဖော်ပြရဘူးလား theory ကိုဖော်ပြပြီးတော့မှကျမတို့ကဒီ theory ကဘာနဲ့ဘယ်အနားနဲ့ဘယ်အနားကညီတယ်ဘယ်တော့နဲ့ဘယ်တော့ကညီတယ်မပြောရဘူးလားဒဲဒီအတိုင်းပဲလူသားတို့ဤဘဝတစ်ခုအစပြုချိန်၌ပဋိသင်နေစိတ်ဖြစ်ပြီးသည့်နောက်ဘာဖြစ်လဲဘဝင်စိတ်အနည်းငယ်အမှန်15ချိန်16ချိန်ဖော်ပြလဲရတယ်မဖော်ပြလဲရတယ်ဖော်ပြလို့လဲအမှတ်ကပုံမရနော်အဲ့တော့ရောက်ရှိပြီးတဲ့လူဘဝကိုတက်နှစ်သက်သောဘဝနိကန်တိကလောဘဇောဝီထိစိတ်အန်ဒါလိုင်းလုပ်ထားပေးပါမမေတို့ခေါင်းထဲလဲတေချာထဲ့နော်အချိန်သိမ့်မရှိတော့လို့ဓမ္မမိတ်ဆွေတို့စာကျမပူပေးနေတာနော်ကဲနောက်မင်းကိုရဒုတိယပိုင်းကဘာလဲဆိုတော့ယင်မူရစေဝါသုံးဆွဲမှုသည်အပြစ်မရှိဟုယူဆကရှင်ပြတဲ့ကြွာစာသုံးဆဲသူ၌ဖြစ်သောစိတ်ဟုတ်ပါရဲ့လားဒီမှာတော့ဓမ္မမိတ်ဆွေတို့တန်းပြီးတော့စိတ်ကိုရေးပေးထားတယ်နော်ဒါပေမဲ့ဓမ္မမိတ်ဆွေတို့ပို့ပြီးကောင်းတာကမေကွန်းမှာပေးထားတဲ့ point နော်မူရင်စေဝါသုံးဆွဲမှုသည်အပြစ်မရှိဆိုရင်အဲ့ဒါပါလေဟိဒိဋ္ဌိကတသံပယုတ်ညီမြချင်းလေးထိုးအဲ့ဒါသည်ဒိဋ္ဌိကတသံပယုတ်ဟုတ်ပြီလားယူဆတဲ့အထိသည်ဒိဋ္ဌိကတသံပယုတ်အာလုံးလိုက်နိုင်ပါရဲ့လားမလိုက်နိုင်ရင်ပြောပါရှင်ပြတဲ့ကြွစွာသည်ပါလေသောမနတတဟာကုတ်เนาะသုံးဆွဲသူ၌ဖြစ်သောစိတ်ဆိုတော့ရှင်ပြကသောမနတတဟာကုတ်တဲ့ကြွကပါလေအသင်္ခါရိကအဲ့ဒီလိုမျိုးအခုစာအုပ်မှာမြားလေးထိုးထားမြားလေးထိုးထားခဲတံလေးနဲ့ရပြီเนาะရှင်ပြကသောမနတတဟာကုတ်တဲ့ကြွပါလေအသင်္ခါရိကအဲဖြစ်ပြီးတော့မှဓမ္မမိတ်ဆွေတို့ကလောဘမှုပထမစေဟုတ်ပါရဲ့လားနားလည်ပြီနော်ကဲမေကွန်းနံပါတ်2ကိုပူဇော်ပါမယ်အဲ့တော့ယေမေကွန်းကဘာလဲဆိုတော့ယေမူရစေဝါသုံးဆွဲလို့စိတ်ကဘာဖြစ်လဲပြန်လွင်တုံလှုပ်နေပြီတဲ့ပြန်လွင်တုံလှုပ်တာဒီဘသူ့ကိုပြောချင်တာလဲဟိဥဒိစ္စနော်ဥဒိစ္စဒီစိတ်လားစေတသိက်လားဟိစေတသိက်မှန်ပါတယ်ဥဒိစ္စစေတသိက်ရဲ့ဘာပဲလဲသူ့ရဲ့သဘောလက္ခဏာမှန်ပါရဲ့လားနော်အဲ့ဒါကြောင့်မလို့အဖြေကလည်းပဲစိတ်ပြန်လွင်တုံလှုပ်နေခြင်းဒီဥဒိစ္စစေတသိက်ဤသဘောဖြစ်သောကြောင့်ဆိုဓမ္မမျိုးကသဘောလက္ခဏာဖြစ်သောကြောင့်ဆိုလဲရတယ်နော်အဲ့ဒါကြောင့်မလို့အဲ့ဒီသူမှာဘာစိတ်ဖြစ်နေတယ်လို့ကိုကဆုံးဖြတ်မလဲမောဟမှုကတော့နောက်ဆုံးပိတ်ပြောရမယ်ဒါပေမဲ့မောဟမှုစိတ်ကနှစ်ပါးရှိတယ်လေမောဟမှုစိတ်နှစ်ပါးရှိတော့အပြည့်အစုံပူဇော်ပေးရတော့မယ်ရှေ့ကထည့်ပေးဝိဇိကိစ္စတန်ပြုတ်လားဥဒိစ္စတန်ပြုတ်လားဥဒိစ္စတံပြီးဝေဒနာပါလေဥပိ္ပခာဝေဒနာအဲ့တော့အဲ့ဒီသူမှာဖြစ်နေတဲ့စိတ်ဒီဥပိ္ပခာတဟာကိုဥဒိစ္စတံပြုတ်เนาะမောဟမှုစိတ်ဟုတ်ပြီเนาะအဲအဲ့ဒါမှာဒါလေးပဲဒါကဓမ္မမိတ်ဆွေတို့ကိုလမ်းလျှောက်နေသင်ပေးနေတာเนาะအဲ့တော့ယင်ဓမ္မမိတ်ဆွေတို့ဟိုမှာဓမ္မမိတ်ဆွေတို့အစ်စ်တွေဘာမှထပ်မကြက်တင်အောင်ပါပဲကိုယ့်ရဲ့တက်ပြီးသားစာလေးကိုပြန်သုံးဖို့အတွက်ထုတ်ပြီးတော့ယင်ဆွဲယူပြီးတော့နေရာတကြလေးထည့်တတ်ပါစေနော်အဲ့တော့ယင်အဲ့ဒီခါကျတော့နော်မောဟမှုစိတ်ရဲ့တတ္တိ
ဘာဖြစ်လဲအလွန်တွေဝေးအလွန်တုံလှုပ်အဲ့ဒီအလွန်တွေဝေးနဲ့အလွန်တုံလှုပ်ဆိုတာဒီဘာလဲမောမှုတွေးရတတ်တည်မဟုတ်ဘူးလားနော်အဲ့တော့မောမှုအလွန်တွေဝေးအလွန်တုံလှုပ်ဘာဖြစ်လို့အလွန်တွေဝေးအလွန်တုံလှုပ်ကြတယ်လဲမမေးဆိုတော့အဲ့ဒါလေသင်ပြီးသားလေရှေးမှာရှိတဲ့လောဘမှုဒေါသမှုစိတ်တွေနော်လောဘမှုဒေါသမှုစိတ်တွေမှာလေဥဒိစ္စမပါရဘူးလားပါတယ်ဥဒိစ္စသည်အကုသိုလ်စိတ်12ပါးလုံးနဲ့ဆက်ဆံတယ်ဟုတ်ပါရဲ့လားနော်ဒါကြောင့်မလို့သူ့ကိုပြောလဲသဗ္ဗာကုသလလို့မပြောဘူးလားဟုတ်ပြီနော်အဲ့လို့ဆိုရင်ဒါပေမဲ့လေအဲ့ဒီလောဘမှု10ပါးဒေါသမှု2ပါးလုံးကသူကအလွန်တွေးဝေးအလွန်တုံလှုပ်လားမဟုတ်ဘူးဘလူဘလို့နေရလဲရှေးကောင်းဆောင်ကလောဘရှေးကောင်းဆောင်ဒေါသရှိနေလို့သူကဘာဖြစ်နေငြင်းကုန်နေရတယ်ဟုတ်ရဲ့လားအခုသူ့မှာမောဟမှုကိုရောက်တဲ့အခါကျတော့လွှမ်းမိုးတဲ့လောဘမှုတို့ဒေါသမှုဟိတ်တို့ရှိသေးလားမရှိတော့ဘူးသူ့ဒီဘာဟိတ်လဲမဟုတ်ဘဲဟိတ်ပဲနှစ်ပါးနဲ့ရှင်နေစိတ်လဲဧကဟိတ်စိတ်ဟုတ်ပါရဲ့လားဧကဟိတ်စိတ်လို့ပြောတဲ့အတွက်ကြောင့်မလို့သူ့မှာသူ့ကိုလွှမ်းမိုးတဲ့ရှင်ပေါ်ရှင်ပဲဟိတ်မရှိတော့သူ့တခုတည်းပဲကြံခဲ့တော့ကျန်ဒီအချိန်ကျတော့ငါထောင်တော့မယ်နော်အိမ်မှာလူကြီးတွေမရှိဘူးဆိုရင်ဘာဖြစ်လဲဟိုဘုံလေးဖွင့်ပြီးတော့ထုတ်စားခြင်းဒီဘုံလေးဖွင့်ပြီးတော့နည်းနည်းလေးဖြစ်စားခြင်းပြီးရင်ဘုံလေးပြန်ပိတ်ထားပြီးတာပဲဟုတ်တယ်မလားနော်အဲအဲ့ဒီလိုမျိုးလူခေါင်းထောင်လာတယ်မြင်ပါပြီလားအဲအဲ့ဒါကြောင့်မို့လို့သူဒီအလွန်တွေးဝေးအလွန်တုံလှုပ်နားလည်ပြီနော်အဲလဲယုံနဲ့မရဘူးနော်ဓမ္မမိတ်ဆိုဆွဲနေမှာဆွဲပြီးတော့မရသေးဘူးပြန်ထုတ်နိုင်မှာအဆင့်က3ဆင့်ကျန်သေးတယ်ဓမ္မမိတ်ဆွေတို့မှာနော်ပြန်ထုတ်နိုင်တော့မှထုတ်တဲ့ဟာကိုအမှတ်ပေးတဲ့ဆရာတော်တွေကစစ်နာနော်အဲ့ဒီပြန်ပြီး reproduce လို့ပြောတယ်ပြန်ထုတ်တဲ့အဆင့်ကအရင်အရေးကြီးဆုံးအဆင့်ပဲအဲ့ဒါဘာဖြစ်လို့လဲစာမေးပွဲမလို့နော်ဟုတ်တယ်မလားနော်အဲ့ဒါကြောင့်မလို့အဲ့ဒီပြန်ပြီးတော့ကိုကထုတ်နိုင်တဲ့အဆင့်အထိရအောင်နော်ဟို pepso တဲ့ဘုကုံကန်ကြီးလက်ညရတာနာတယ်လို့ဖြစ်ချင်းလဲဖြစ်ပေစီတော့ဓမ္မမေဆွေတို့နော်နော်ထုတ်ရမှာပဲမိမိရဲ့အထဲမှာထည့်ထားတဲ့ဟာကိုနော်အဲ့တော့အခုနားလဲတာနားလဲလာလေးနဲ့မကျင်တတ်နဲ့နော်ညီမမေးဆိုလို့ကျင်တ်လို့ရှိရင်အဲ့ဒီနေရာမှာပဲရက်သွားမှာဆိုလို့ဘာဖြစ်လဲပြန်ပြီးတော့ထုတ်နိုင်အောင်နော်ဒီချိန်မှာတယောက်နဲ့တယောက်တွေ့ရင်လည်းပဲစာပဲမေးကြနော်စာစကားပဲပြောကြတော့နော်အခြားအကြောင်းတွေမပြောကြနဲ့တော့ဒီနေ့ကစပြီး Facebook နဲ့ငါနဲ့ဘယ်နှလဖြတ်မယ်လို့တခါတည်းဖះမှာတစ္ဆာဆိုနော်အနှမဆိုရင် तू သူ့မပြတ်လို့ရှိရင်ညီမမေးဆိုအချိန်နေအရန်ပယ်ပါလားနော်မမေးဆိုတော့15မိနစ်နာရီဝက်ဒီလေအင်မတန်တန်ဖိုးရှိတယ်နော်ဘသူကမှကိုယ့်ကိုအချိန်မချီဘူးနော်အဲ့တော့ကိုယ့်ရှိတဲ့အချိန်ကိုပဲကိုယ်သုံးရတာဖြစ်လို့ဟုတ်ပြီလားနော်အဲ့တော့ရင်အလွန်တွေးဝေးအလွန်တုံသုံးသောကြောင့်သူ့မေးထားတဲ့မိကွန်းတွေကဟာကိုပြန်သုံးမှတိုက်အိမ်ကောင်းကောင်းမို့စေအိဋ္ဌာယုံကိုမြင်ရတော့လေဝမ်းမြောက်မှုသောမနတ္တမဖြစ်နိုင်ရန်သူဆိုတဲ့အနိဋ္ဌာယုံကိုမြင်ရတော့လေစိတ်မချမ်းသာမှုဆိုတဲ့ဒေါမနတ္တမဖြစ်နိုင်ပါတဲ့ဒါကြောင့်မို့လို့ဘာဖြစ်လဲစိတ်လဲဝင်လဲမသာဘူးတော့ဒေါ်ရောမဖြစ်ဘူးဆိုရင်ဘာပဲကြံတော့လဲဝေဒနာကဟုတ်တယ်ဥပိ္ပခသဟာကုတ်စိတ်သာဖြစ်ရပါတယ်တဲ့နော်ကဲအောက်ကအပူလေးနှစ်ခုကပါတယ်လေအကြောင်းပြဆုံးဖြတ်တာကိုဘယ်လိုဖြေထားသေးလဲပူဇော်လိုက်ပါလောဘဒေါသဟူသောအခြားမူလနှစ်ပါးတို့မရှင်းရเจ้ายิงก็อาชาให้ไม่ရှိလို့เอกဟိတ်ဖြစ်လို့တုံလှုပ်တဲ့အကြောင်းရင်းကအာယုံ၌ပြက်လွင်ကြီးအစွမ်းဖြင့်ဖြစ်သောဥဒိစ္စနှင့်အမြဲရှင်သောကြောင့်ဟုတ်ပါရဲ့လားเนาะဒါလေးကိုဓမ္မမိတ်ဆွေတို့ရအောင်ကြက်ပေးပါเนาะကဲနောက်မိကွန်းတစ်ပတ်သုံးသွားပါမယ်ရှင်စူးလီမဟာဝိဇိယဒီနေရာမှာဟို
သူကဘလို့ပဲเนาะမေခွန်ကြီးကိုအရှိရေးထားတာเนาะသူ့နောက်ကိုလိုက်မြောမသွားနဲ့လိုက်တော့ဖမ်းမယ်အဲ့တော့အစင်မပြတ်လှူဒန်းလေးရရှိကြရာဆိုတော့ရင်ဒါလည်းပဲဘာမှမေခွန်မပါသေးဘူးเนาะရင်းတို့လှူဒန်းရာ၌ဝမ်းမြောက်ရှင်လန်းစွာလှူဒန်းရာခြင်းဝမ်းမြောက်ရှင်လန်းစွာဆိုရင်ဘာလဲဟဲ့အာတော်မနတ်တာပါเนาะဟိုဓမ္မမိတ်ဆွေတို့အားလုံးကျမနဲ့လိုက်ပြီးတော့အမေးအဖြေလေးကိုလိုက်ပြီးပြောပေးပါเนาะအဲ့တော့ရင်နောက်ဖက်နာကလူတွေကတိတ်မပြောကြလို့เนาะကျမကနောက်ဖက်ကအတန်ကိုလည်းကြားချင်ပါတယ်ဝမ်းမြောက်ရှင်လွမ်းစာဆိုရင်ဗာလေတောမနတ်တာအမှန်ပါတယ်အဲ့တော့တောမနတ်တာရဲ့เนาะဒါဒီလှူဒန်းနေဆိုတော့ကုသိုလ်လားအကုသိုလ်လားကုသိုလ်ဖြစ်သွားပြီကုသိုလ်တောမနတ်တာဖြစ်ခြင်းအကြောင်းရင်းကိုမေးတာလို့ဓမ္မမိတ်ဆွေတို့ကခေါင်းထဲမှာတန်ပြီးတော့တွေ့ရမယ်ဟုတ်ပါရဲ့လားအဲ့တော့ကုသိုလ်သောမနတ်သာဒီစူးလေမဟာဝိဇ္ဇာနာမမေးပဲအခြားဘလိုပဲမေးမေးနော်ကိုကမေးခွန်းကိုပန့်ထွက်တယ်အဲ့တော့ကုသိုလ်သောမနတ်သာဖြစ်ရခြင်းအကြောင်းရင်းများဘယ်နှချက်ရှိလဲ၃ချက်ပဲရှိပါတယ်တစ်ကပါလဲတတ်တာတတ္တာရဲ့ပညာရဲ့ပြီးတော့ပစ္စည်းပုဂ္ဂိုလ်လို့မှတ်ထားပြီတတ္တာပညာပစ္စည်းပုဂ္ဂိုလ်ဟုတ်ပြီเนาะเนาะအဲ့တော့အာကြီးတာတွေအမျောမြင်နေနောက်ကိုကဖြစ်เนาะအဲ့တော့ရင်မေခွန်းနံပါတ်1990သွားမယ်မေခွန်းနံပါတ်1ကလေးပူဇော်ပါယတနာမြတ်သုံးပါးတို့အားအဲ့တော့ဒီလိုမျိုးပေါ့နော်ဒါဒီမိကုံးကတော်တော်များများမမေးတာကြာပါပြီအဲ့တော့ယင်ဗုဒ္ဓဘာသာဝင်သူတော်စင်နေတဲ့ကျမတို့နေ့တိုင်းဖျားရှိခိုးတယ်အခုစာမသင်ခင်လဲရှိခိုးတယ်ပေါ့နော်အဲ့လမှာရမယ်လက်တွေ့ရမယ်အကျိုးကျေးဇူးတွေကိုတဲ့အများနားလဲအောင်ရေးပြပါဆိုတော့ခေါင်းစဉ်ကဓမ္မမိတ်ဆွေတို့အပေါ်ကဟာပြန်ကူးတာမပူဇော်နဲ့အောက်ကဟိုဘိုးမလောက်ထားတာလေးပူဇော်မယ်ယတနာမြတ်သုံးပါးတို့ဟာပြီးသေးတော့မဟာကုသိုလ်စေတနာသည်ဒီနေရာမှာအကျိုးရဖို့အတွက်ကနော်ဘာဖြစ်ရမလဲဆိုရင်နော်ရှခိုးတိုက်တဲ့ယတနာ၃ပါးဤခိတ္တဟုတ်ပါလားနောက်ရှခိုးတတ်သောဗုဒ္ဓဘာသာဝင်သူတော်စင်တို့ရဲ့အစ္ဆာတရနော်အန်ဒါလိုင်းလုံးမှာယတနာ၃ပါးဤခိတ္တရှခိုးတိုက်သောယတနာ၃ပါးဤခိတ္တရဲ့နောက်တော့ရှခိုးတတ်တဲ့နော်သူတော်စင်တို့ရဲ့အစ္ဆာတရနှစ်ချက်ဟုတ်ပါရဲ့လားအဲ့ဒီနဲ့ပြည့်စုံခြင်းကြောင့်နဲ့နော်အခုပြစ္ဆုတ်ပံဘဝ၌ပင်လို့ပြောတဲ့အခါကျတော့အဲ့ဒါဒီဒိဋ္ဌာဓမ္မဝေဒနီးရမဟုတ်ဘူးလားနော်လက်ငင်းအကျိုးပေးမှာလက်ငင်းအကျိုးပေးမှာကဘာလဲတစ်ကဇနကကံဆိုတာကဓမ္မမိတ်ဆွေတို့ဘာကံကိုဇနကကံလို့ခေါ်လဲဖြစ်စေတတ်တဲ့ကံဟုတ်ပါတယ်နော်ဖြစ်စေတတ်တဲ့ကံကိုဇနကကံလို့ခေါ်ပါတယ်အဲ့ဒီဇနကကံကိုဘာဖြစ်လဲအာအဆင့်ကိုပေးခြင်းဆိုတာဇနကကံရဲ့ဇနကကံလေးကဖြစ်တော်မယ်ဒါပေမဲ့လည်းဇနကကံကဖြစ်ဖို့နည်းနည်းလိုလို့เนาะခြာခြင်းနည်းနည်းလိုလို့သူစောင့်နေတယ်အဲ့တော့ကျမတို့ကအခုဘာဖြစ်လဲယရနာ၃ပါးကိုရှခိုးလိုက်တယ်ရှခိုးလိုက်တဲ့ယရနာ၃ပါးရဲ့ခိတ္တရှခိုးတတ်တဲ့เนาะဓမ္မမိတ်ဆွေတို့ရဲ့အစ္ဆာတရားကြောင့်ဒါလေးဒီ fully charge ဖြစ်သွားတယ် fully charge ဖြစ်သွားလို့ရှိရင်ဘာဖြစ်လဲတခါလေအစိမ်းအောင်လေးလင်းလာမှာပေါ့ဟုတ်ဘူးလားเนาะမြင်ပြီเนาะအဲအဲ့ဒီလိုမျိုးပထမနီးနေတာဝါတယ်နော်နောက်ဘာဖြစ်လဲစိမ့်သွားမှာပေါ့နော်အဲအဲ့ဒီလိုမျိုးအကျိုးအားဆင့်ကိုပေးတယ်ရှင်းပြီနော်နောက်တစ်ခုကနော်အဲ့ဒီဇနကကံကဖြစ်စီအပ်တဲ့အတွက်ကြောင့်မို့လို့ကျမတို့နှောက်ရက်ပေးမယ်ဥပပီလကဥပိစေတကကံတွေကိုလည်းပယ်ရှားပေးလိုက်တယ်သူကနော်ဘာဖြစ်လို့လဲခုနကတော့ fully charge ဖြစ်လို့မဖြစ်လို့မလင်းဘူးဆိုကျမတို့ကဘာလုပ်လဲခလုတ်တိုက်မှာဟ
ဟုတ်တယ်မလားနော်ခလုတ်တိုင်ရင်အ ਨੇ ဆုံးတော့ဘာဖြစ်လဲနာတာပဲလက်နဲ့တိုက်ပြီးလို့ပကန်းကြကွယ်မယ်ဟုတ်တယ်မလား fully charge မဖြစ်လို့အဲ့ဒါဆိုရင်လေအနောက်ရှက်ဒီလိုဟာတွေကိုလင်းသွားတဲ့အတွက်ကြောင့်ကာကွယ်ပေးတယ်နော်နောက်တစ်ခုကလည်းပဲအဲ့ဒီဥပပိလကဥပစ္စေကခံနေကြောင့်ဖြစ်မဲ့အနာယောဂါနော်ဒါမှမဟုတ်ဆိုဘေးအန္တရာယ်ဒါတွေကိုလည်းသူကဘာလုပ်ပေးမလဲမဖြစ်အောင်တားမြစ်ပေးမယ်တဲ့၃ချက်ဒီ၃ချက်ကတက်ကပါလေဇဏကကံကိုအာဆင်ပေးမယ်နောက်တစ်ခုကဥပပိလကပယ်ရှားပေးမယ်နံပါတ်၃ချက်ကသူ့ကြောင့်ဖြစ်မဲ့ဘေးအန္တရာယ်ကိုပယ်ရှားပေးမယ်ဟုတ်ပါရဲ့လားမြင်ပြီနော်ကဲနံပါတ်1ကိုပူဇော်ပါမဖောက်ပြန်နဲ့နော်ယုတ်ပရမတ်ဆိုတာပရမတ်တရားရဲ့သဘောတဘာဝကမဖောက်မပြန်မှန်ကန်တိမတ်တယ်လို့ဟုတ်ပါရဲ့လားနော်အဲ့တော့ဒီပရမတ်တရားတရား၄ပါးထဲမှာစိတ်စေတသိက်ယုတ်နိဗ္ဗာန်မဟုတ်ဘူးလားအဲ့တော့ယုတ်ကဒီမဖောက်မပြန်မှန်ကန်တိမတ်တဲ့ပရမတ်ထတရားထဲမှာ entitled ဖြစ်မနေဘူးလားဖြစ်နေပေမဲ့လေယုတ်ရဲ့သဘောလက္ခဏာကိုပြောပါဆိုရင်ဘယ်လိုပြောရလဲအပူအေးမဟုတ်ဘူးအေးရဲ့ဘူးနော်ဘာဖြစ်လို့လဲအရင်တော့ကကျမတို့ကအပူအေးဘာဖြစ်လို့ကျမတို့ကအပူနဲ့ familiar ဖြစ်လာတာ哦နော်အဲ့တော့အပူအေးကိုတုတ်ကဆွဲနေတယ်တကယ်ကတော့ဗာလေအေးအပူစတယ်နော်စန့်ကျင်ပဲအကြောင်းတရားတွေအကြောင်းမို့လို့ရှေ့အစဉ်နဲ့မတူတဲ့နော်နောက်အစဉ်ကြီးဖြစ်ချင်းနေပြီးရုပ်ရဲ့ဖောက်ပြန်ခြင်းမဟုတ်ဘူးလားနော်အဲ့ဒီအတွက်ကြောင့်မို့လို့နော်ဒီမဖောက်ပြန်သည့်ရုပ်ပရမတ်ကိုအေးအပူစတယ်စန့်ကျင်တဲ့သဘောတရားတွေကဘာလို့လဲဖောက်ပြန်အောင်ဖန်တီးနေပါတယ်တဲ့နော်ဒီနေရာအေးပူဆိုတဲ့အရာအေးပူလေးနေယူရမလားမဟုတ်ဘူးခမင်းစာမှုဗိုက်ပြေးမှုเนาะပြောင်းမြန်နေယူရမှာရေငတ်မှုရေမငတ်မှုပေါ့เนาะရေတောက်ထားတော့နောက်ကမှဲ့ချင်းလေးနေပူမွေတို့ရဲ့ထိတွေ့ကြိုက်ခဲမှုအပြင်နဲ့ကံစိတ်ဥရုအာဟာရတို့ကြောင့်လည်းရုပ်ကဘာဖြစ်လဲဖောက်ပြန်နိုင်ပါတယ်တဲ့เนาะအေးပူဆိုတာကအားလုံးတွေကနေပြီးတော့ရှေ့ဆုံးသားက example လေးကိုအစာလေးကိုပဲကောက်ပေးတာနော်ဒါလေးတီတော့နမူနာပဲဟေးလို့ကောက်ပေးတာနော်အမီးပေးတာနော်ဟိုစူပါမားကတ်တွေသွားလို့ရှိရင်ပရိုမိုးရှင်းလုပ်ဖို့အတွက်နော်ရှေ့မှာကောင်တာလေးတွေနဲ့ညီးသွားပါအောင်ဆိုဒုတ်တန်လေးနဲ့မပေးဘူးလားဒါပဲအေးအေးပူကနော်ကြံနာကဘာပဲလဲနောက်သူ့နောက်မှာတပုံကြီးပဲနော်ပတ်စံပေးရင်ပေးသလောက်ဝယ်လို့ရတယ်ဟုတ်တယ်နော်အဲ့ဒီတော့ရင်အေးအေးပူစားတဲ့ထမင်းစားရေငတ်အဲ့ဒါတွေကိုလည်းဓမ္မမိတ်ဆွေတို့ကနားလေသဘောပေါက်ပေးရမယ်အကုန်လုံးမကျက်နိုင်သည့်ဒိုင်အောင်အောင်မှပဲအနည်းငယ်သဘောပေါက်ပြီးပေါ်ပြနိုင်ပါစေ။နားလည်ပြီနော်။အဲ့ဒါပြီးတော့ရင်ရုပ်ပရမတ်ကဖောက်ပြန်နေပုံသဘာဝဆိုတာလေးကိုပူဇော်ပါ။ဓမ္မမစ်ဆိုရင်ဒါနားလေမလဲစရာတော့အကြောင်းမရှိဘူးเนาะတကယ်လို့ပေါ့เนาะဟိုအခြားဟာကြီးလည်းကြည့်ရတာများသည့်တိုင်အောင်အောင်မှပဲဒါကလေးပေါ်လာရင်လည်းရေးတတ်အောင်လို့เนาะအဲ့လောက်ကလေးတော့ပူဇော်ထားเนาะအရန်ကြီးတော့ဦးစားပေးပြီးတော့မပူဇော်သည့်တိုင်အောင်เนาะကဲနံပါတ်3မိကွန်းကိုပူဇော်ပါအယူမြင်မှားနေသူတဦးကိုခါတလေကြလို့ရှိရင်တော့တို့ကမင်းကုန်းကိုနော်တကယ် content လို့ပြောတယ်ဖြေရမယ့်ဥစ္စာကဒီအကြောင်းအရာလေးပဲဒါပေမဲ့တို့ကဒီဘက်ကမေးတယ်အပေါ်ကမေးတယ်ဘေးကမေးတယ်အောက်ကမေးတယ်ပေါ့နော်ဒါပေမဲ့ဓမ္မမိတ်ဆွေတို့ကကြက်ထားတဲ့ဥစ္စာကတစ်ခုတည်းပဲနော်အခုဒီနောက်တစ်ခုဆိုရင်ပထမအယူအမြင်မှားနေတယ်လို့ပြောလိုက်ရင်ဓမ္မမိတ်ဆွေတို့သိတယ်ဒါပါလေဒိဋ္ဌိကိုမေးပြီဟုတ်တယ်မလားအဲ့ဒါဆိုလို့ရှိရင်ဒိဋ္ဌိဖြစ်ကြောင်းတရားလဲမေးလို့ရတယ်ဒိဋ္ဌိဆိုဒီမှာဘယ်နည်းလဲမေးလို့ရတယ်ဟုတ်တယ်မလားเนาะအဲ့တော့အဲ့ဒီလိုမျိုးမမေးဘဲနဲ့အခုအယူအမြင်မှားနေတဲ့လူကိုအမြင်မှန်ရအောင်ဆိုတော့နောက်တစ်ဖက်ကလှည့်မေးလိုက်တာမဟုတ်ဘူးလားเนาะအဲ့တော့ဘလို့ပဲမေးမေးဖြေတတ်အောင်လို့เนาะဒီဖြေနည်း approach လေးကိုနိနမူနာယူပါကဲအောက်ကအဖြေလေးပူဇော်မယ်
ောက်ပြန်တဲ့ပျက်စီးတဲ့ပုံကိုလို့ပြောတဲ့အခါကျတော့မိစ္ဆာအယူရှိသောတိဋ္ဌိများနော်တိဋ္ဌိဆိုတာကတကယ်တမ်းပြောမယ်ဆိုရင်တော့တိဋ္ဌိကဟိုမှားတယ်လည်းမဟုတ်ဘူးတိဋ္ဌိဆိုတာကနော်တိဋ္ဌိတကနွန်းနေလို့ပြောကြသေးတယ်မြတ်စွာဘုရားလက်ထက်တော့ကနော်ဟိုအခြားသောအယူလို့ပဲအဓိပ္ပာယ်ရတယ်တိဋ္ဌိဆိုရင်ဒါမဲ့မိစ္ဆာအယူရှိသောလို့သုံးထဲကရှေ့ကထည့်လိုက်တဲ့အတွက်ကြောင့်အဲ့ဒီတိဋ္ဌိဒီဒိဋ္ဌိဖြစ်သွားတယ်နားလည်ပြီနော်မိစ္ဆာအယူရှိသောလို့ထည့်ထားလို့เนาะတိဋ္ဌိဆိုတာကကျမတို့ကဗုဒ္ဓဘာသာဝင်ကျမတို့ဘာသာမဟုတ်ဘဲနဲ့အခြားဘာသာဝင်နေရှိတယ်ကျမတို့ ਨੇ ဟိုဘယ်လိုခေါ်မလဲဆိုတော့ destination လို့ပြောတဲ့ဥစ္စာတော့တူချင်းတူမယ်ဒါပေမဲ့ approach ကမတူကြဘူးเนาะအဲ့တော့အဲ့ဒီလိုမျိုးဖြစ်နေတဲ့ဟာတွေကိုဘာလို့ခေါ်လဲတိဋ္ဌိအခြားသောအယူရှိသူများဒါပေမဲ့အဲ့ဒီအခြားသောအယူရှိသူများထဲမှာမိစ္ဆာအယူဖြစ်သွားလို့ရှိရင်အဲ့ဒါကိုဒိဋ္ဌိဖြစ်သွားတယ်နော်အဲ့တော့ယင်အယူဖောက်ပြန်ပျက်စီးတဲ့ပုံကိုမိစ္ဆာယူဆိုတဲ့တိဋ္ဌိတွေကိုဗါတယ်လေးစားမြတ်လို့တာနော်ရောမိတ်ဆိုဥပမာကတော့ဗါလေဗိမိသားရာမင်းကြီးရဲ့သားတော်ကဘယ်သူလဲအစာတသက်ကဘယ်သူနဲ့ပေါင်းလဲဒေဝရတ်နဲ့ပေါင်းနေဆိုရင်ဒါသိပြီပေါ့မိစ္ဆာယူရှိတဲ့နော်တနည်းအားဖြင့်ပြောရင်ဒီဒေဝရတ်ဒီလည်းပဲသူဒီလည်းဗါပြီလေနိဗ္ဗာန်ကိုရမှာပဲတစ်ချိန်ချိန်မှာဟုတ်ပါရဲ့လားဒါပေမဲ့ approach ကတူနေလားမတူတော့เนาะမတူတဲ့အပြင်ကို तू อ่ะဘာဖြစ်လဲစန့်ကျင်ဘက်နဲ့မိစ္ဆာအယူဖြစ်သွားတယ်เนาะမိစ္ဆာအယူဖြစ်သွားတဲ့အတွေ့အကြောင်းမလို့ तू เนี่ยပေါင်းနေเนาะဒီဟိုဗိမ္မာရာမင်းကြီးရဲ့သားတော်ဒီပင်လျင် तू လည်းပဲနိဗ္ဗာန်ရမယ်ပုံကိုပဲဒါပေမဲ့ तू ဒီနောက်ဆုံးနံဝေကရသည့်အဆင့်အောင်မှာပဲဘာလေးပဲရလဲသောတာပန်လေးပဲရတော့လေเนาะအဲ့တော့နိဗ္ဗာန်ကိုဘယ်လို့မှမရသေးဘူးเนาะအဲ့တော့ဒီလိုမျိုးဖြစ်တဲ့အတွေ့အကြောင်းမို့လို့ဓမ္မမိတ်ဆွေတို့ဒီလိုနေနဲ့အပေါင်းအသင်းမပြုတ်မိအောင်မတွဲဖက်မိအောင်ဘာဖြစ်လဲကိုကအကြံပေးမယ်เนาะဘယ်ဝင်ပြုတ်မယ်နောက်တစ်ခုကတတ္တတဒိဋ္ဌိဥစ္စေတဒိဋ္ဌိဆိုတဲ့မိစ္ဆာအယူအတယမိစ္ဆာဒိဋ္ဌိပေါင်းဒိဋ္ဌိပေါင်း62ပါးထဲမှာအကျုံးဝင်တဲ့เนาะအဲ့ဒီတည်းမှာအစိုးဆုံးဖြစ်တဲ့တတ္တတဒိဋ္ဌိတတ္တတဒိဋ္ဌိဆိုတာဘာလဲမြဲတယ်ဆိုတဲ့အယူမြဲတယ်ဆိုတဲ့အယူကဘာမြဲတာလဲဒါငါ့ကိုကြီးကလည်းမြဲတယ်ဟုတ်တယ်မလားဆိုတဲ့အခါကျတော့နောက်ဥစေတာဒိဋ္ဌိကျတော့ဒီဘဝပဲဒီကိုဆံမယ်နော်နောက်ဘဝကျတော့နောက်ကိုသူဟာသူခံလိမ့်မယ်နော်ဒါမဆိုင်တော့ဘူးလို့အယူနော်အဲ့ဒီလိုမျိုးမိစ္ဆာအယူအတရားတွေကလည်းလူကင်းအောင်ဆောင်ရွက်ပေးပါမယ်ဆိုတဲ့အခါကျတော့ဘာနဲ့ပဲဆောင်ရွက်လို့ရမလဲဒီတရားဒေသနာနဲ့ပဲဆောင်ရွက်လို့ရပါတယ်နော်တရားတော်နဲ့ပဲဆောင်ရွက်လို့ရတယ်မြတ်စွာဘုရားရဲ့တရားတော်ဒီပါလျင်ဒီလိုဆောင်ရွက်ပေးနိုင်တယ်နော်အဲ့တော့ကိုကတော့ဒါဖြစ်လေဒီလိုတရားတော်တွေကိုကိုကနှလုံးသွင်းမှန်အောင်လို့အတွက်အကြံပြုပေးဖို့လိုတယ်ပေါ့နော်ကဲနောက်တစ်ခုကကြတော့ဟိုပုထုဇဉ်ပုဂ္ဂိုလ်ဓမ္မမိတ်ဆွေတို့ကျမတို့လို့နောက်တစ်ခုကဗာလေဇံယပုဂ္ဂိုလ်နောက်တစ်ခုကအရိယာပုဂ္ဂိုလ်နော်အဲ့ဒီမှာတဲ့ဘောကသဘာဝချင်းမတူတာသဘာဝချင်းမတူတဲ့ကုသိုလ်၃မျိုးဓမ္မမိတ်ဆွေတို့လည်းသိပါတယ်ကုသိုလ်ပေါင်းဘယ်လောက်ရှိလဲအာ22ပါးနှေးတယ်ဓမ္မမိတ်ဆွေတို့ရယ်နော်ဆံမကြီးတော်ခင်လာတင်းရယ်တပည့်လို့ပြောချင်းအမြန်ပေးရမယ်နော်ဓမ္မဗျူအားထွက်တယ်လို့ပြောရင်မြန်ပေးရမယ်ကုသိုလ်ဘယ်လောက်ရှိလဲဆိုတော်တော်ကြားတယ်နော်အင်းအတန်လည်းတူတူလေးနော်အင်းအတန် recording လုပ်နေပါလေဆိုအတန်တူတူလေးဟာ22ပါးဟာတခါတည်းကိုတွတ်တွတ်လဲ့ဖြစ်နေရမယ်တက်ကြွနေရမယ်နော်အင်းကဲအဲ့ဒီ22ပါးကိုကျမတို့နော်ဓမ္မမိတ်ဆွေတို့ဇာအားဖြင့်ခွဲကြည့်တတ်မအောင်ဘူမိဗေဒနဲ့ခွဲကြည့်မယ်ဆိုရင်ကာမကုသိုလ်ကာမ level ပြီးတော့နှစ်ခုပေါင်းလိုက်ယူပနဲ့အရူပကိုပေါင်းလိုက်မဟေကုတ်ကုသိုလ်လောကုတ္တရာကုသိုလ်မဟုတ်ဘူးလားနော်အဲ့တော့သူမေးထားတဲ့မိကုံးကလည်းဒါပဲပုထုဇဉ်ဒီဘာကုသိုလ်ပဲရမလဲမဟာကုသိုလ်ကိုပဲရမယ်ပြီးတော့ဇံယပုဂ္ဂိုလ်ကမဟာကုသိုလ်ကိုရမယ်ပြီးလို့ရှိရင်အရိယပုဂ္ဂိုလ်ကလောကုတ္တရာကုသိုလ်ကိုရမယ်တန်းမြင်လိုက်တော့မျက်စိကမေကွန်းအောင်ပါနော်ဟောဓာကြီးကဘာကြီးလဲဓာကြီးကဘာကြီးလဲဖြစ်မနေနဲ့နော်ပုထုဇဉ်သာငါတို့ပြောတာငါတို့ဘာပဲလုပ်လို့ရလဲမဟာကုသိုလ်ရှစ်ပါးမြင်လုပ်လို့မရနော်အဲ့ဒီခါကျတော့ပုထုဇဉ်တို့ရဲ့အောက်ကအဖြေလေးပဲပူတော့အပေါ်ခေါင်းစဉ်နှဖူးသီးလေးတွေကိုကျမကမထည့်နဲ့လို့ပြောတာမဟုတ်ဘူးနော်အဲ့ဒါမေကွန်းကပြန်ကူးတာဆိုတော့ဓမ္မမိတ်ဆွေတို့အဘိဓမ္မာ30အောင်ပြီးရင်လုတ်တက်ပြီဟုတ်လားအဲ့တော့ယင်ပုထုဇဉ်တန်တန်၌ဖြစ်ပေါ်လာသောကာမဝါစရကုသိုလ်သည်တဲ့เนาะဘလို့ပဲလေအာဖြင့်သာပယ်နိုင်နိုင်ပါတယ်တဲ့တရင်ကပဟန်လေးကိုမှန်အောင်ရေးပါเนาะပ
ပဟာနာကနေလာတာပါပဟာနာကနေလာတဲ့တောင်ပဟန်လို့ရင်းရင်ဟမှာရေးချလေးပါရမည်ဟုတ်ပြီနော်အင်းပဟန်အားဖြင့်ပယ်တတ်နိုင်ပါသည်နှစ်ကဇံရပုပ်ကိုတန်တန်၌ဖြစ်ပေါ်တဲ့မဟေကုတ်နော်ဘွင်းကိုမထည့်ခြင်းနေမဟေကုတ်ကုသိုလ်သည်ကိလေသာတို့ကိုဝိခံပနပဟန်အားဖြင့်ပယ်တတ်နိုင်ပါသည်ဝိခံပနာကိုလေမှန်အောင်ရေးပါနော်ဓမ္မမင်းဆွေတို့စာကားမှန်ဤတပ်ပုံကမမှန်ရင်လေအမှတ်ကပေးလို့မရပါဘူးနော်ဝိခံပနာဘယ်လိုရေးလဲဝါရေးလုံးကြီးတင်ဝိကာကြီးဧကပြီးတော့မားနဲ့ဘာခုံးနဲ့နော်ကာကြီးဧကရဲ့အောက်မှာလေခါခွေးပါမယ်ဝိခံပနာဆိုတော့ဟုတ်လားနော်ပြီးတော့မအပေါ်ကမအောက်ကဘာနာဟုတ်ပြီနော်ဓမ္မမင်းဆွေတို့လေဟိုအလကားတဲ့ဇီစာကြောင်ပြီးပြောနေတယ်လို့မထင်ပါနဲ့ correction တွေလုပ်လို့ရှိရင်ကျမအမားကြီးအများကြီးတွေ့ပါတယ်နော်ဓမ္မမိတ်ဆွေတို့ဒီဘာမှလဲဝါကွန်းဆိုင်ကိုတောင်မှပဲနော်ဓမ္မကွန်းဆိုင်သိလားဝါကွန်းဆိုင်ဘယ်ခန်းမှသင်ရပါလိမ့်ဘယ်ရအောင်လဲရွေပိစဝိညာဉ်တစ်ဆယ်ဆက်သောကာစီ၄ခုတို့ဒီဘာကြောင့်ဥပိ္ပခာဖြစ်တယ်လဲဟုတ်တယ်မဟုတ်လားအဲအဲ့ဒါဒီဝါကွန်းဆိုင်မဟုတ်ဘူးလားเออเนาะไอ้วาก้นสายน้องว่าเว้ยสายโยบลูป้องมะเลยเออล่ะซะเหล่งเนี่ยป้องเนี่ยลูกอะตันตะเว็ดหลอกสิตรุว่าสายพ่นมาล่ะสายบาลงมาเลยတော့ไม่ติดอูเนาะไอ้တော့วาก้นสายอสายแค่เลยธรรมมิสวยတော့อ่ะเนาะโหดุติยาสินวีดีไบตินท่าล่ะဟုတ်တယ်မလားเนาะไอ้တော့วีดีไบตินท่าရင်วีดีไบมาบาผิดเลยอสายแค่สายโมดิ้งธรรมมิสวยတော့လေโหအတုံးခဲနဲ့ဟိုကနဲ့မတူတဲ့အကြောင်းသင်ရတယ်မဟုတ်ဘူးလားအင်းအဲ့လိုပဲအဆိုင်အခဲဆိုင်နော်စာလုံးလုံးတင်ချောင်းကင်ငတ်တာဆိုင်နော်စလုံးပေါင်းကိုပြန်ပြီးတော့လွင့်ပြူနေရတာနော်အဲ့တော့စလိန်သွားမလုပ်လိုက်ပါနဲ့နော်တောင်းပန်ပါတယ်အခုတည်းကတောင်းပန်ထားတယ်နော်အဲ့တော့ရင်ရောမီဆိုတော့အဲ့ဒီကြောင့်မဟုတ်လို့ဝိခံပနာကိုလည်းပဲမှန်အောင်ရေးပါနောက်တစ်ခုကနောက်လေပုံကိုဒီဘာပုံကိုလဲအရိယာပုံကိုနော်အရိယာပုံကိုရဲ့တန်တန်မှာကြတော့ဘာကုသိုလ်လဲဟဲ့လောကုတ္တရာကုသိုလ်လောကုတ္တရာကုသိုလ်မဲ့လေးပါးသည်ဘာဖြစ်လဲဆိုင်ရာခိလေသာတို့ကိုသမုတ်စေဒပဟံအားဖြင့်ပယ်တတ်နိုင်ပါသည်เนาะအဲ့တော့ဓမ္မမိတ်ဆွေတို့ကြည့်ရမှာကသူမေးတာကပုဂ္ဂိုလ်၃ဦးကဲပုဂ္ဂိုလ်၃မှာပုထုဇဉ်ဘယ်လိုပယ်မလဲဒိဋ္ဌိကပဟံနေ့မဟေကုတ်ကုသိုလ်ဝိခံပနာ၃သမုတ်စေဒသမုတ်စေဒပဟံစလုံးပေါင်းမှန်ဖို့ဓမ္မမိတ်ဆွေတို့ဤတာဝန်ဖြစ်သည်เนาะ1997မေခွန်းနံပါတ်1ပူဇော်ပါဒီလိုမေခွန်းကြီးကြတော့လေအမှန်တမ်းကလေ तू ဘာလို့လိုချင်းပြီး तू ဘလောက်မှရက်မယ်ဆိုတာပို့စ်ကဆရာတော်ရဲ့အာဘုံမပြောနိုင်မပြောနိုင်တဲ့အတွက်ကြောင့်မလို့အောက်ကဖြေတာလည်းပဲအကုန်လုံးဖြေပေးထားတာနော်အကုန်လုံးဖြည့်ပေးထားတော့ဓမ္မမိတ်ဆွေတို့ကဒီလိုမျိုးသာလာရင်တော့လေဓမ္မမိတ်ဆွေတို့လည်းအမှတ်ပြည့်လိုချင်တဲ့လူကတော့သူလိုချင်တာဥမာအပေါ်က၃ခုနဲ့ပဲရက်မယ်ဆိုရင်တော့ okay တာပေါ့ဒီဥစ္စာကြီးကိုဆက်မှတ်ဖို့ဖြစ်တော့လေပဲအပေါ်၃ခုလေးပဲပေးရေးလို့ရှိရင်ဆက်မှတ်ဟာတန်ပါမလားမတန်မြန်ဘူးနော်ငါမှတ်ဖို့ပဲမေးရင်တော့အပေါ်၃ခုလောက်နဲ့ရေးလိုက်ရင်သူဟာနိုင်တဲ့သူတန်သေးတယ်ဟုတ်တယ်မလား तू ကဆက်မှတ်ဖို့မေးတရာကြီးဖြစ်နေအဲ့ဒီခါကျတော့အကုန်ဖြည့်ရအောင်တွေ့ပြီနော်အဲ့တော့ယင်စိတ်ပညာရှင်တို့စိတ်နဲ့ပတ်သက်တဲ့သဘောလက္ခဏာဆိုတော့စိတ်နဲ့ပတ်သက်၍သိရသောသဘောလက္ခဏာတို့မှာဆိုတာမပူဇော်နဲ့ကဲတစ်ကပါတယ်လေအာယုံကိုဓမ္မမိတ်ဆွေတို့ကိုတစ်ကပါလဲဆိုရင်တိတတ်တာတိတတ်ကိုမှတ်ပြီးပါเนาะတိတတ်တယ်ဆိုတာပါလဲအာယုံကိုတိတတ်သောသဘောเนาะအဲ့တော့အာယုံကိုတိတတ်သောသဘောဆိုတော့ဓမ္မမိတ်ဆွေတို့ကစေတသိက်ပိုင်းလဲတင်ပြီးသားအတိ၃မျိုးရှိတယ်ဟုတ်ပါရဲ့လားအတိ၃မျိုးကဘာတွေလဲပညာတိပညာတိပြီးတော့ဝိညာဉ်တိမဟုတ်လားအတိ၃မျိုးเนาะအတိ၃မျိုးထဲမှာအခုဒီစိတ်ကဘာနဲ့တိရမှာလဲဝိညာဉ်တိနဲ့တိရတော့မှာဟုတ်ပါရဲ့လားအဲ့ဒါကြောင့်မို့လို့ तू ကအာယုံကိုတင်ညာတိပညာတိတို့ဖြင့်တိပုံမှထူးခြား၍လို့ပြောလိုက်တာထူးခြား၍ဆိုတာမတူဘူးလို့ပြောတာနော်ဒီတင်ညာတိပညာတိတွေနဲ့တိပုံမတူဘူးတဲ့ဘယ်လိုသိတယ်လဲတဲ့အာယုံတစ်ခုခုကိုရအောင်ယူခြင်းဖြင့်အ
အာယုံကိုတိတတ်သောသဘောဒါကဓမ္မမိတ်ဆိုအဘိဓမ္မာရဲ့အချက်ပြီးသားစိတ်ဆိုတာဘာလဲအာယုံကိုတိတတ်သောသဘောအာယုံကိုဘယ်လိုတိတတ်သလဲရအောင်ယူခြင်းအပြင်တိတတ်သောသဘောဟုတ်ပါရဲ့လားဒါလေးကိုပဲပြန်ရေးရမှာနှစ်နှစ်ကကြတော့သူတယောက်တည်းစိတ်ကဖြစ်လားမဖြစ်ဘူးသူနဲ့အတူဘယ်သူတွေဖြစ်ပြီလဲတမ်းအဲ့ဒီစေတသိက်တွေကိုတမ်းပြုတ်တရားလို့ခေါ်လိုက်တယ်ဟုတ်တယ်မလားเนาะတမ်းပြုတ်တရားเนาะတမ်းပြုတ်တရားလို့ခေါ်လိုက်တော့ရင်အတကွာဖြစ်တဲ့သဘောတရားတွေပေါ့အဲ့ဒီသူတွေကိုလေအာယုံကိုစိတ်ကလေးကသိရင်နင်တို့လည်းလိုက်သိကြမြင်ပြီလားเนาะသူတယောက်တည်းသိလို့ဖြစ်လားမဖြစ်ဘူးသူနဲ့တကွာဖြစ်တဲ့လူတွေအကုန်လုံးပါဖြစ်လေလိုက်ပြီးသိရမယ်เนาะဒါကြောင့်မို့လို့ဒီတမ်းပြုတ်တရားတို့ရဲ့အာယုံကိုတည်ချောင်းဖြစ်တယ်နောက်တစ်ခုကဗာလေတည်ချောင်းနောက်နံပါတ်3ကပါလေတည်ခြင်းမြ။ तू อ่ะအာယုံကိုတည်ခြင်းအလွယ်လို့ तू ကြဘာမတက်ဘူး။ဒီလိုပြောခြင်းလား။တည်ခြင်းမြဆိုတာလေးอ่ะเนาะ။ဟောအပေါ်မှာကြတော့လေရအောင်ယူတော့တည်တယ်ဆိုတော့ तू อ่ะ very strong ။ဟောအောက်ကြလဲကြောနံပါတ်3ကတည်ခြင်းမြဆိုတဲ့ဆိုတော့ तू อ่ะ very weak ဖြစ်သွားပြန်အောင်။ဟုတ်လား။အဲ့လိုနှစ်ခုမြင်နေမှာဆိုလို့မဟုတ်ဘူး။เนาะ။ तू อ่ะ तू အလုတ်ကတည်အောင်လုတ်ပြီးရင်ဘေးကလူတွေတည်အောင်လုတ်ပြီးရင် तू အလုတ်ပြီးပြီလို့ပြောတာ။เนาะ။အဲ့လိုပြောခြင်းလို့တည်ခြင်းမြလို့ပြောတာ။နားလေပြီနော်အဲ့တော့ရင်အဲ့ဒီ3ချက်ဒီပါလေ1ကတိတက်2ကတိချောင်း3ကတိချောင်းအဲအဲ့ဒါလေးပဲရေးလို့တော့မအောင်ဘူးနော်နော်အဲ့ဒါလေးပဲရေးလို့တော့ကျင်းတည်တယ်မအောင်ဘူးနော်ဒါပေမဲ့ဟိုကြရင်အစဖော်ဖို့ကအရန်ခက်တယ်ဓမ္မမိတ်ဆွေတို့နော်အစဖော်ဖို့အရန်ခက်တဲ့အတွေ့အကြောင်းမို့လို့ဓမ္မမိတ်ဆွေတို့ကပြန်ကျက်တဲ့ညကြလဲဒါလေးကိုမြင်လိုက်လို့ရှိရင်တက်ကတိတက်ကိုဝိုင်းထားမယ်တိချောင်းရေးထားမယ်တိချင်းမြဩဒါဆိုစိတ်ဆိုတာဒါပဲအဲ့ဒီညပြန်ပြီးအများကြီးကျက်ဖို့မလိုတော့ဘူးဒီလိုပြောချင်တာနော်ကဲ၎င်းအပြင်နဲ့စိတ်တတ်တာရဲ့ရနိုင်တဲ့အတိတ်အဘယ်ကြီးပူဇော်ပေးပါမမေးဆိုရအားလုံးမှာ9ချက်9ချက်ထဲမှာ4ချက်ကစမ်းကြဲတာเนาะ4ချက်ကစမ်းကြဲတယ်ဆိုတော့1နဲ့3ခွန်ကစမ်းကြဲတာเนาะအဲ့တော့ဒါမဲ့1နဲ့3ခွန်စမ်းကြဲလို့ရေးလို့တော့မရဘူးဓမ္မမေးဆိုတို့ကပြန်ပြီးတော့ခေါင်းထဲမှာပေါ်ရတော့မယ်တစ်စမ်းကြဲတာကဘာလဲတစ်စမ်းကြဲတာက तू อ่ะလीစမ်းကြဲတဲ့เนาะပကြီးယုတ်ပပုယုတ်တွေကိုတဲ့ပြုတ်လုတ်တတ်တော့ကြောင့်နော်ဆိုတဲ့အခါကြတော့နော်တနည်းအားဖြင့်ပြောလို့ရှိရင်ဒီဝုတ်ထောကာမသော29ဘိညင်တွေ32ပါးဆိုတာဘာကိုတတ်လဲဝိညာဉ်တွေကိုတတ်တာနော်အဲ့တော့ဝိညာဉ်ကိုဖြစ်စေတဲ့စိတ်တွေဟုတ်ပါရဲ့လားအဲ့တော့ဒီဝိညာဉ်ကိုဖြစ်စေတဲ့စိတ်တွေကြောင့်မို့လို့ဒီကာယဝိညာဉ်ဝစီဝိညာဉ်ဒီလိုဟာတွေကြောင့်မို့လို့ဘာဖြစ်လာလဲပကြီးယုတ်ပပုယုတ်ဆိုစမ်းကြဲတဲ့နော်အယုတ်ကလေးတွေကိုပြုတ်လုတ်တတ်တာနော်ဓမ္မမိတ်ဆွေတို့လည်းစိတ်ရှိတယ်ကျွန်မလည်းစိတ်ရှိတယ်ကျွန်မတို့ပကြီးပပုလုတ်တတ်လားမလုတ်တတ်ဘူးဟုတ်ပြီလားเนาะကျမတို့ရဲ့ဝိညာဉ်ကအားနေတာ ਉ เนาะအတမတို့ဝိညာဉ်ကမထုံနေမပြည့်တတ်တော့ဒီလိုမျိုးလုတ်တတ်တဲ့เนาะဝိညာဉ်လေးတွေစမ်းကြဲတာမဟုတ်ဘူးလားเนาะအဲ့လိုစမ်းကြဲတဲ့အတွက်ကြောင့်မို့လို့တဲ့เนาะဒါကြောင့်မို့လို့သူကစိတ်မြီပါတယ်တဲ့ဆိုတော့အဲ့ဒီစိတ်ရဲ့အရာကိုကောက်လိုက်တော့ဝုတ်ထောကာမဇော29နဲ့အဘိညာဉ်တွေးဆိုတဲ့32ပါးသောစိတ်ကိုရတယ်เนาะနောက်တစ်ခုကစမ်းကြဲတဲ့ဂတိဓမ္မမိတ်ဆွေတို့သိပါတယ်မသိခြင်း5ပါးထဲမှာပဲဂတိကိုလာမယ်လို့သိလားမသိဘူးเนาะအဲ့တော့ယင်ကျမတို့ကလည်းပဲဂတိလာရဂတိကအမျိုးဆုံးဖြစ်နိုင်တယ်เนาะသူဂတိလည်းဖြစ်နိုင်တယ်ဒုဂတိလည်းဖြစ်နိုင်တယ်เนาะအဲ့တော့ယင်ဒီလိုဂတိတွေကိုဘသူကဖန်တီးပေးတာလဲကိုကိုအကုသိုလ်ကဖန်တီးတာမဟုတ်ဘူးလားဒီနဲ့ပိုတိတိတတပြောယင်ဂတိကိုနောက်ဆုံးဖန်တီးတာကမရဏတဏ္ဍာဇောယူအပ်တယ်
ဟုတ်တယ်မလားအဲ့ဒါဒီကုသိုလ်လားအကုသိုလ်လားနော်အဲ့ဒီမှာမနာတန်တာဆိုယူအပ်တဲ့အာယုံကိုအာယုံပြုတ်ပြီးတော့ရင်နောက်ကနော်စုတီကြပြီးတဲ့ခါကျတော့ဘဝတစ်ခုကိုရကြတာထပ်ပြီးတော့နော်အဲ့ဒီခါကျတော့ယင်ကျမတို့ရဲ့စမ်းကြဲတဲ့ဂတိဆိုတာကိုလည်းပြုတ်လုတာကဘာတူလဲစိတ်ကပဲပြုတ်လုတာဖြစ်တယ်တဲ့နော်အဲ့ဒီစိတ်ကဘာတွေလဲတဲ့လောကီကုသိုလ်နဲ့အကုသိုလ်ဒီနေရာလေးမှာသိထားပေးပါမဟဂုတ်လိုလောကီကုသိုလ်လိုပဲထည့်ထားတယ်เนาะလောကုတ္တရာကုသိုလ်ကိုမယူထားဘူးเนาะကုသိုလ်အကုသိုလ်လိုအကြံမြင်သိလိုက်ရင်မှားဆိုးလို့เนาะသူကလောကီကုသိုလ်လေးကိုပဲယူပါတယ်เนาะနောက်စမ်းကြေတာတခုကဘာလဲဆိုတဲ့အခါကျတော့ဓမ္မမိတ်ဆွေတို့သိတယ်အကုဘဘိဓမ္မာကိုစတဲ့တဲ့ဟာစိတ်ပေါင်း89ပါးကိုဗါတယ်ဇာတိဗေဒနဲ့ခွဲတယ်ဘူမိဗေဒနဲ့ခွဲတယ်သံဘီယောကခွဲတယ်သင်္ခါရဗေဒနဲ့ခွဲတယ်ဇာနာဗေဒနဲ့ခွဲတယ်ဝေဒနာဗေဒနဲ့ခွဲတယ်မခွဲဘူးလားအေးဒီလိုခွဲတာဒီကကိုပဲတပားနဲ့တပားနော်ဘာဖြစ်လဲထူးခြားစမ်းကြင်နေလို့ဟုတ်ပါရဲ့လားအဲ့တော့စမ်းကြင်တာဘယ်နှချက်ရပါ့မလဲ3ချက်နံပါတ်4စမ်းကြင်တာကဘာလဲထူးခြားသောအာယုံရှိသောကြောင့်စမ်းကြင်ထူးခြားသောအာယုံရှိသောကြောင့်အာယုံရဲ့စမ်းကြင်ထူးခြားမှုကြောင့်စိတ်မြည်တယ်ဆိုတော့စိတ်အားလုံးကိုရတယ်ဟုတ်ပါရဲ့လားအဲ့တော့စမ်းကြဲတာကဘယ်နှချက်လဲ4ချက်စမ်းကြဲ4ချက်ပြန်ပြောကြည့်တစ်ကစမ်းကြဲတဲ့ပကြီးပပူးရုပ်တွေကိုပြုတ်လုတ်တတ်သောကြောင့်ဆိုတော့ဘယ်စိတ်တွေရသွားလဲမောင်လိုက်ပြောတော့ဝောဝောသူများပြောတာနဲ့နေမယ်ဟိုနေမပြုတ်နဲ့နော်ကျမသိတယ်အင်းနောက်တစ်ခုနောက်စမ်းကြဲတာဘာလဲစမ်းကြဲတယ်ဂတိเนาะဂတိเนาะဂငယ်เนาะစမ်းကြဲတဲ့ဂတိလားရပေါ့เนาะနောက်အဲ့ဒါကြတော့ဘယ်စိတ်တွေကိုရမလဲလောကီကုသိုလ်အကုသိုလ်စိတ်ကိုရမယ်နောက်စမ်းကြဲတာတစ်ခုကဘာလဲဘူမိဗေဒဆိုပြီးတော့အဲဟုတ်တယ်အဲ့ဒါကိုတော့ဓမ္မမိတ်ဆွေတို့မမေ့ဘူးကျွန်မမမေ့တော့ဘူးနောက်နံပါတ်4စမ်းကြဲအာယုံထူးခြားစမ်းကြဲတဲ့အာယုံတွေရှိတဲ့အတွက်ကြောင့်မလို့စမ်းကြဲတာ4ချက်ဒါဆိုရင်နောက်ထပ်က3ချက်ပဲထပ်ကြဲရမယ်အဲ့ဒီ3ချက်ထဲမှာတူတာ2ချက်ပါသေးတယ်အဲ့ဒါကဘာလဲဆိုတဲ့အခါကံကိလေသာ2ချက်နော်ကံကိလေသာဆိုတာကံဆိုတာကဓမ္မမိတ်ဆွေတို့ပြုတ်နေသမျှကုသိုလ်ကံအကုသိုလ်ကံဟုတ်တယ်မလားနော်အဲ့တော့ကံထဲမှာမှနော်ဘာဖြစ်လဲကိလေသာကနော်ကိလေသာဆိုအကုသိုလ်ပေါ့နော်ကိလေသာမှာကုသိုလ်မရှိဘူးနော်အဲ့ဒီကုသိုလ်ကစီးပူးအပ်တော့ကြောင့်နဲ့စီးပူးအပ်တယ်ဆိုတဲ့အတွက်ကြောင့်ကံကိလေသာတွေကစီးပူးတယ်ဆိုရင်ကံကိလေသာကြောင့်ဘာပြန်ဖြစ်တာလဲဓမ္မမိတ်ဆွေတို့ဝိပက်ကိုပြန်ရတာမဟုတ်ဘူးလားနော်အဲ့တော့ဒါတွေဒီစိတ်ကကောက်ပါဆိုရင်ဝိပက်စိတ်တွေကိုရတယ်တဲ့နော်အဲ့တော့ကံကိလေသာတို့ကစီးပူးအပ်တော့ကြောင့်ဘာဖြစ်လဲစိတ်မြည်ဆိုတော့အဲ့ဒါဒီဝိပက်စိတ်နောက်တစ်ခုကကံကိလေသာတွေကပြုတ်လုတဲ့အတွက်ကြောင့်ဓမ္မမိတ်ဆွေတို့ဂနေရနေတဲ့ခန္ဓာကိုယ်အတဘောဟုတ်ပြီလားခန္ဓာကိုယ်အတဘောကိုဓမ္မမိတ်ဆွေတို့ရဲ့သုတိမကြခင်အထီကိုဘသူကစောင့်ရှောက်ပေးနေလဲဘဝင်ကစောင့်ရှောက်ပေးနေတယ်နော်ဝီထိစိတ်အစဉ်နဲ့မဖြစ်တဲ့ကြားအကြားအကြားအကြားတွေမှာဘဝင်အရင်ကိုဘလူကစောင့်ရှောက်ပေးနေတာလဲဘဝင်ကစောင့်ရှောက်ပေးနေတာအဲ့ဘဝင်ဒီပင်လင်းပါလဲဝိပဿိတ်မဟုတ်ဘူးလားနော်အဲ့ဒါကြောင့်မို့လို့တဲ့ကံကိလေသာတွေကစီးပူးအဲ့ဒါကြတော့စီရင်အပ်ဖြစ်စေအပ်တော့နော်ဓမ္မမိတ်ဆွေတို့ကဒီခန္ဓာကိုယ်အတ္တဘောမနုဿခန္ဓာကိုယ်အတ္တဘောရစေဟိုကကြတော့တိတိဆနတိရစ္ဆာန်ရဲ့ခန္ဓာကိုယ်အတ္တဘောရစေလို့ဘယ်သူကဆုံးဖြတ်ပေးလိုက်တာလဲကံကိလေသာတွေကဆုံးဖြတ်ပေးလိုက်တာလေအဲ့ဒီအတ္တဘောကြီးတည်မြဲအောင်ဘယ်သူကစောင့်ရှောက်လဲသက်ဆိုင်ရာဝိဘဝင်တွေကစောင့်ရှောက်တယ်ဒီဘဝင်တွေကိုဘဝင်တို့ဒီလဲပါလေဝိဘက်စိတ်ပဲမဟုတ်ဘူးလားနော်ပဋိသင်နေဘဝင်စုတီတို့ရဲ့တူမြဲတရား3ပါးနော်အဲ့တော့အဲ့ဒီလိုမျိုးဝိဘက်စိတ်ကိုရတယ်ဆိုတော့ကံကိလေသာကဘယ်နှချက်ရသွားလဲ2ချက်တစ်ကဘာလဲကံကိလေသာစီးပူးအပ်တာကတန်ပြီးစိတ်ဖြစ်တယ်နောက်တစ်ခုကကံကိလေသာတို့ကဖြစ်စဉ်စီရင်အပ်တဲ့ခန္ဓာကိုယ်အတ္တဘောကိုစောင့်ရှောက်မယ်မှတ်မိပြီနော်ကဲအဲ့ဒါပြီးတော့ရင်နောက်တစ်ချက်ပဲကျန်တော့တယ်အဲ့ဒါကဘာလဲလွတ်နေတဲ့ဇောစိတ်အစဉ်နော်ဇောစိတ်အစဉ်လို့လည်းယူလို့ရတယ်အလုံးစုံသောစိတ်အစဉ်လို့လည်းယူလို့ရတယ်။ဘာဖြစ်လို့လဲ။ကျမတို့ပဋိသင်နေပြီးတဲ့နောက်ပဋိသင်နေနောက်ဘဝင်ပြီးတဲ့နောက်ပိုင်းကိုဝီထိဖြစ်လိုက်ဘဝင်ဖြစ်လိုက်ဝီထိဖြစ်လိုက်ဘဝင်ဖြစ်လိုက်ဟုတ်တာ။ဝီထိဖြစ်ပါပြီဟေ့ဆိုရင်ဘာပါပြီလဲ။ဇောမပါရဘူးလား။ပါတယ်။ဟုတ်တယ်မလား။နော်။ဇော9ကြိမ်နော်။နောက်ဆုံးမရဏတဏ္ဍာဇောစစ်ဇော9ကြိမ်
နော်ဟာဘယ်ချိန်ကြလို့ရှိရင်ဒီချိန်မဲစောမဲဒါတွေကချက်ပြီးသားရေတပါမိဆွေတို့နော်အဲ့ဒီလိုမျိုးဒီလိုဇောအစဉ်ကိုတနည်းအားဖြင့်အလုံးစုံသောစိတ်အစဉ်ကိုစီရင်တတ်ဖြစ်စေတတ်သောကြောင့်ဗာမိလေစိတ်ညီတယ်တဲ့ဘာဖြစ်လို့စီရင်တတ်ဖြစ်စေတတ်တယ်လို့ပြောလဲဒီစိတ်ကလေးချုပ်သွားမှနောက်စိတ်တစ်လုံးဖြစ်ရတယ်အဲ့ဒါဆိုရင်ဘာတတ်တည်နဲ့ကျေးဇူးပြုတယ်လို့ပြောလဲအနန္တတေတံသေးတော့မပါဘူးပေါ့နော်သေကဇောအချိန်မှာပါမယ်အာတိဝနကနော်နန္နံတေတံနဝိကမဟုတ်လားနော်အဲ့တော့ဒီလိုမျိုးအနန္တရပစ္စည်းတမန္တရပစ္စည်းတို့စောင့်ရှောက်မသွားရဘူးလားနော်အဲ့ဒီလိုမျိုးစောင့်ရှောက်သွားရတယ်နော်ကျေးဇူးပြုသွားရတာကိုစောင့်ရှောက်တယ်လို့ခေါ်တယ်နော်အဲ့ဒီလိုစောင့်ရှောက်တဲ့အတွက်ကြောင့်ဆိုတော့ဇောစိတ်ကိုယူလို့လည်းရတယ်အာတိဝနထည့်လိုက်ရင်အာတိဝနမပါဘင်းနဲ့အလုံးစုံသောစိတ်အစဉ်လည်းယူလို့ရတယ်နားလည်ပါပြီလားနော်အဲ့လိုဆိုရင်ဓမ္မမေဆိုဒီ9ချက်စံကြရဘယ်နှချက်4ချက်ကံကိလေသာ2ချက်ကဲနောက်ဆုံးတစ်ခုကဇောမှတ်ထားရင်ဇောနဲ့အာလုံးစိတ်ရစင်ဟုတ်ပါရဲ့လားအဲ့ဒါဆိုရင်ဓမ္မမေဆိုတော့9ချက်ခဲအောင်မလားမခဲတော့ဘူးရေးတော့မှသာတလွဲလေးတေချာရေးပေးပါကဲမိကွန်းနံပါတ်2ကိုပူဇော်ပါအများနည်းတို့ဥပိ္ပခမဖြစ်ပဲဒုက္ခဒုက္ခဖြစ်ရခြင်းအကြောင်းကိုလည်းရှင်းပြပါဆိုတော့ရင်လူတယောက်မှာခန္ဓာကိုယ်ကတစ်ခုပဲရှိတယ်တဲ့ဒါပေမဲ့ဗမာမဖြစ်လို့သိကြတယ်သိပါတယ်ပင်စဝတ်တွေပင်စဝိညာဉ်မှာကာတွေဆက်တွေသောတွေဟုတ်တယ်မလားကာတွေစီတွေကာတွေဆိုရဲတွေတွေဖြစ်လာခဲ့တယ်အဲ့တော့ဒီနေရာလေးမှာကာယဝိညာဉ်ကြောင့်မှဒီလိုဖြစ်တာမဟုတ်ဘူးဆိုတာလေးကိုလည်းသဘောပေါက်ပြီနော်အဲ့တော့ယင်လူတယောက်မှာခန္ဓာကိုယ်ကသာရှိပါတော့လဲဆိုပြီးသူ့နောက်မှာရေးထားတဲ့မိမိပြုခဲ့သောကုသိုလ်ကံအကုသိုလ်ကံအားလျော်စွာအကျိုးဝိဘက်တည်လဲဆိုတာကိုအသေးကျက်ထားပေးပါအဲ့ဒါလေးထည့်ရေးမှအတိတ်ပဲကပြည့်စုံတာမလို့အဲ့ဒါလေးဒီဓမ္မမိတ်ဆွေတို့ရဲ့ဒီထဲမှာဘာသာဥပိ္ပခဖြစ်ကြောင်းတို့ဒီလိုမျိုးကာယဝိဒုက္ခဒုက္ခဖြစ်ရခြင်းအကြောင်းတို့ရှင်းတဲ့ထဲတော့ပါတယ်ဒီဟာလေးကနော်စံပြဖြီးဖြီးတဲ့လူကထည့်ပေးထားတဲ့ဥစားလေးဒါလေးကအတော်လေးကောင်းနေမိမိပြုခဲ့သောကုသိုလ်ကံအကုသိုလ်ကံအားလျော်စွာအကျိုးဝိဘက်တည်လဲမိမိတို့မျက်စိထဲမှာတန့်မြင်တယ်မဟုတ်လားနော်ကုသိုလ်ကံကိုပြုခဲ့ရင်ကုသလဝိဘက်အကုသိုလ်ကံပြုခဲ့ရင်အကုသလဝိဘက်ဓမ္မမိတ်ဆွေတို့ကုသိုလ်ကံကိုပြုခဲ့လို့ဒီကနေ့ဒီလိုမျိုးကောင်းကောင်းမွန်မွန်သင်နေရတယ်ဟုတ်တယ်နော်အဲ့ဒါဒီပြင်ဓမ္မမိတ်ဆွေတို့ရဲ့ကုသလဝိဘက်နော်အဲ့လိုလိုမျိုးမြင်ပြီးဒါပေမဲ့ဓမ္မမိတ်ဆွေတို့ပြုခဲ့တဲ့အကုသိုလ်ကံတွေလည်းမရှိဘူးလားရှိတာပေါ့မရှိလို့ပဲအကုသလဝိပက်တွေအခြားနေရာတွေမှာမကြုံရဘူးလားကြုံရတာပဲဒါဒီပင်လျင်ကာယဝိညာဉ်လို့ပြောပြီးမဲ့ဒီလိုထိုင်ပြီးကောင်းကောင်းလေးသင်နေရတာအကုသလဝိပက်ဟိုကြတော့ချက်ချက်တိုးတိုးကြီးတက်တက်ကြီးတော့ကတော့အကုသလဝိပက်မဟုတ်ပါဘူးလားနော်အဲ့ဒါဒီသူ့အဲ့ပြုတဲ့ကုသိုလ်ကံအကုသိုလ်ကံအားလျော်စွာအကျိုးဝိပက်တည်လေပူဇော်မယ်အိဋ္ဌဖုဒ္ဓဘာယုံဖြစ်ကဝိညာဉ်စိတ်အနိဋ္ဌခွတ်တ္တပါယုံဖြစ်ကအာကုဒလဝိဘေဒုက္ခတဟကိုကာယဝိညာဉ်စိတ်နှစ်မျိုးကွဲပြားသောကြောင့်ကာယဝိညာဉ်တွေးဟုဆိုပါဓမ္မမိတ်ဆွေတို့ဒီနေရာမှာနော်လူတယောက်မှာခန္ဓာကိုယ်တစ်ခုဖြစ်ခဲ့သားနဲ့ဘာဖြစ်လို့နော်ဇိဝဝိညာဉ်တွေးဖြစ်တယ်လဲလို့ပြောခဲ့ရင်ဘယ်လိုလေးရေးလိုက်မလဲအိဋ္ဌရတယုံဖြစ်ကအာဟိကုသလဝိဘေအာဓမ္မမိတ်ဆွေတို့ဘယ်လိုလုပ်သောမနတ္တရမလဲသောမနတ္တမရှိဘူးလေဥပိ္ပခာတဟာကိုဇိဝဝိညာဉ်စိတ်အနိဋ္ဌရတယုံဖြစ်ကအာကုသလဝိဘေဥပိ္ပခာတဟာကိုနှစ်မျိုးကွဲပြားသောကြောင့်နော်ဒါဘာဖြစ်လို့ကဲစက္ခုဝိညာဉ်တွေရလဲဘာလို့နှစ်ခုဖြစ်တယ်လဲဆိုရင်လဲထုံဤ၎င်းပဲအိဋ္ဌရူပယုံဖြစ်ကအာဟိကုသလဝိဘေဥပိ္ပခာတဟာကိုစက္ခုဝိညာဉ်စိတ်အနိဋ္ဌရူပယုံဖြစ်ကအာဟိကုသလဝိဘေဥပိ္ပခာတဟာကိုစက္ခုဝိညာဉ်စိတ်နှစ်မျိုးကွဲပြားသောကြရပြီပေါ့နော်သဘောတရားလေးကိုနော်သဘောမိဖို့လိုတာသဘောမိရင်ဓမ္မမိတ်ဆွေတို့ကတော်တဲ့လူတွေနော်ဒါလေးကိုမှားအောင်ဖြည့်နိုင်တယ်နော်မှန်မှန်ဖြည့်တာမဟုတ်မှားအောင်ဖြည့်နိုင်တယ်နော်အဲ့တော့ရင်မှန်အောင်ဖြည့်ပေးပါလို့ပြောချင်တာပါနော်အဲ့တော့ရင်ကဲဒ
ဒါပြည့်ရင်အောက်ကမေကွန်အမဲလေးဆက်ပူစောတော့ထိုကာယဝိညာဉ်တွေသည်အဓိကကပါလေဝိတ္ထုအာယုံတို့ထိခိုက်မှုအားရှိသောကြောင့်နော်ဘာမင်းဆိုတော့ဒီကာရန်ကိုတက်ရင်အားရှိတာရဲ့အားနေတာရဲ့တက်ရမယ်နော်အဲ့တော့ရင်သူမေးလာဒီလိုလေးဖြစ်သွားပြီဆိုအားနေသောကြောင့်နော်ကောင်းကောင်းကြီးဟိုကကွဲပြဲပြဲဖြစ်သွားရင်ဘာဖြစ်လဲအားရှိသောကြောင့်နောက်ပြီးတော့ရင်ဓမ္မမင်းဆိုတော့ဒါလေဝိနည်းယတတဝါတို့ရဲ့အလိုပေါ့ဝိနည်းစာတရားအဖြစ်ဟုတ်တယ်မလားနော်နောက်ပြီးတော့ထူသောအကြောင်းဒီစကလုံးလေးတွေကိုဓမ္မမင်းဆိုတော့တက်နေရမယ်နော်ကဲအောက်ကစာအဖြူအောက်အောက်ကအပိုက်ကိုဆက်ပူစောတော့မယ်ကာယဝိညာဉ်အာယုံမှာထိုဖုတ္တပါယုံမဟာဖို့အချင်းချင်းထိခိုက်ချင်းသည်တန်တုံးပေါ်၌ဝါကွန်းဆိုင်ကိုတင်၍တန်တူဖြင့်ထူသောအခါတန်တူသည်ဝါကွန်းဆိုင်တွင်သာမရက်ဖြင့်ဝါကွန်းဆိုင်ကိုလွန်၍အောက်ခံတန်တုံးကိုရိုက်မိထိခိုက်မိတကဲ့သို့အလွန်အားရှိပါသည်ထို့သောဝိတ္ထုအာယုံထိခိုက်မှုအားရှိသောကြောင့်မဟာဖို့အချင်းချင်းထိခိုက်မှုကအားရှိသောကြောင့်ထင်ရှား၏ထို့ကြောင့်မိခါယုံဤသိချုပ်၏ကာယဝိညာဉ်စိတ်မှာဒုက္ခမဟာဟုဖြစ်၍မိခါယုံဤသိချုပ်၏ကာယဝိညာဉ်စိတ်မှာဒုက္ခမဟာဟုဖြစ်ရပါအဲ့တော့ယင်ဓမ္မမိတ်ဆွေတို့ကလေဟိုဒီနေရာမှာအကုန်လုံးကြက်မယ်ဆိုရင်လေဒီအသက်ရွယ်ကြီးမာရယ်ငဲအမနာငဲရွယ်ပြီးတော့ထက်မြက်တဲ့ခလေးတွေတောင်မှပဲဟိုပင်ပန်းနေရယ်ဆိုတာကိုသဘောပေါက်တယ်ကျန်းနေရဲ့ရေးသားတဲ့ထုံးအစင်အရာကဒီဂွင်းကလေးထဲမှာခတ်ထည့်ထားတဲ့ဥစ္စာဒီအတိတ်ရှေ့မှာရေးတာ ਨੇ အတိတ်ပဲချင်းတူတူပဲဆိုတဲ့အတိတ်ပဲကိုပောက်ပါတယ်เนาะဒါကမဟာစီဆရာတော်ဘုရားကြီးရေးတဲ့ဝိသုဒ္ဓိမဲ့လေးအုပ်တွဲတွေမှာဆိုရင်အောက်က footnote တွေမှာအများအားပါပန်းလေးပါထားရှိပြီးသားတွေเนาะအဲ့လိုမျိုးဘေးထဲကထည့်ရေးတာဒီဒါကတော့စာရေးသူရဲ့သူကဘယ်ဟာကိုပဲယူလိုက်ယူလိုက်ရတယ် alternative เนาะဘုဒ္ဓယုတ်တော့ကဘုဒ္ဓယုတ်တော့ကိုထိခိုက်ချင်းလို့မရေးခြင်းမဟာယုတ်ချင်းချင်းရဲ့ထိခိုက်ချင်းလို့ရေးလိုက်ပါเนาะအကုန်လုံးရေးဖို့မလိုဘူးနားလည်ပြီเนาะဂွင်းထဲမှာထပ်တာဒီအဓိပ္ပာယ်ချင်းတူတယ်เนาะ alternative သုံးလို့ရအောင်ပေးထားတာဖြစ်တယ်เนาะကဲနံပါတ်3ကဘာရေးစီတီတော့ဒီဥစ္စာလေးက20လေးကိုအတူကောက်လေးမှတ်ထားပေးဖို့လိုပါတယ်เนาะအပေါ်မှာစိတ်ကိုဖော်ပြတာကတော့ဓမ္မမိတ်ဆွေတို့သိပြီးသားပေါ့เนาะစိတ်ကိုဖော်ပြတာခါကြတော့ယင်ဥမာဆိုပါတော့မိမိစေတနာအလျောက်လို့ပြောလိုက်တဲ့အတွက်ကြောင့်မဟုတ်လို့အတင်ခါရီကเนาะညံလဲပေါ့ရေးဆိုတော့ညာနာတန်ပိယဝမ်းမြောက်စွာဆိုတဲ့အတွက်ကြောင့်သောမနတသဟာကုထို့ကြောင့်သောမနတသဟာကုညာနာတန်ပိယအတင်ခါရီကမဟာကုသို့ပထမစိတ်ဖြစ်ပါသည်ဟုတ်ပြီလားเนาะအဲ့တော့အပွားရမယ့်အခါကျတော့ယင်ဒါသူကတဘာလေးကိုပဲပွားပြီးပေးထားတာပါအဲ့တော့တစ်ကကုသိုလ်ကိုဗာနဲ့အရင်ဆုံးမြှောက်လေပုံညကရိယာဝိထုနော်အဲ့တော့ပုံညကရိယာ၁၀ဘာနဲ့မြှောက်ပါမယ်ပုံညကရိယာပြီးရင်ဗာနဲ့မြှောက်လေအာယုံနဲ့မြှောက်ပါမယ်အာယုံနဲ့မြှောက်ပြီးတဲ့အခါကျတော့အဓိပတိနဲ့မြှောက်ပါမယ်ပြီးတဲ့အခါကျတော့ကံ၃ဘာနဲ့မြှောက်ပါမယ်ပြီးတော့ဟီနာမျက်စိမပတိမနော်အခုပြောတော့လွယ်ပါတယ်မနစ်ကပြောလိုက်တာဒီလောက်တောင်တန်းထဲမှာပြောပြီးတော့တင်လဲပဲဆရာမရေအဲ့ဒီနေရာလေးကဟိုလိုမှားသွားတယ်ဒီလိုမှားသွားတယ်เนาะဒီလိုဖြစ်တတ်ပါတယ်เนาะအဲ့တော့ယင်ဒီ၅ချက်ကလေးအဲ့ဒီ၅ချက်ကလေးကိုပဲဒီနေ့ပြန်ကြလို့ရှိရင်ဘယ်ဘာနဲ့မြောက်မလဲတစ်ကပုံညကရိယာပုံညကရိယာပြီးအာယုအာယုပြီးအဓိပတိအဓိပတိပါကံเนาะအဲ့
တော့ရင်အဲ့ဒါလေးကိုပဲအစင်လေးဟိုဝင်းပြလိုက်ထမင်းမစားခင်သုံးကျင်ရွတ်လိုက်နော်ထမင်းစားပြီးတော့သုံးကျင်ရွတ်လိုက်နော်အဲ့အဲ့လားဆိုလို့ရှိရင်ဓမ္မမိတ်ဆွေတို့ဒါလေးကိုမမေ့တော့ဘူးเนาะမမေ့တော့ဘင်းနေဒါပေမဲ့ပြီးခဲ့တဲ့နှစ်ကမေးသွားတဲ့ဟာကြတော့ तू အပားအရေးအတွက်ကိုတင်ချမျှတာဖော်ပြပါဆိုတော့နောက်ဆုံးမြောက်ပြီးသား तू 10ပါးကိုမြောက်အောင်မယ်10ပါးကိုမြောက်ပြီးတော့ယင်ညာနာတန်ပြုတ်က4ပါးအဓိပတိညာနာဝိပယုတ်4ပါးအတွက်ဆိုပြီးတော့တစ်ခါလျှော့ပြီးတော့မြောက်ဟုတ်တယ်မလားเนาะအဲ့တော့ယင်အရေးအတွက်ခလေးနည်းနည်းကြွားသွားတာပေါ့เนาะကဲအဲ့ဒါပြီးတဲ့ခါကြတော့ဓမ္မမိတ်ဆွေတို့1992ပူဇော်ပါအရက်တောက်ချင်းကိုအပြစ်မရှိလို့ယူဆလိုက်ရဲ့တောက်သူတောက်သူဤနဲ့ဦးတို့ဤအာဟုတို့ဖြစ်ပုံတူညီသလားချားနာသလားတဲ့ဟုတ်ပြီအဲ့တော့အောက်ကရှင်းညင်တာရှင်းတူလားမတူလားအရင်ဖြေကြည့်မတူပါဘူးမတူပါဘူးဆိုရင်အမှတ်ကနည်းနည်းရသွားပြီအဲ့မတူပါဘူးဆိုတာအရင်ရေးနော်အဲ့တော့မတူညီပါခြားနားမှုရှိပါသည်နော်အဲ့ဒါပြီးတော့မှ तू ကဒါ compare လုပ်ပြီးတော့ဖြေပြသွားတာဒီဟိုတင်းကညာဘက် column မှာအပြစ်ရှိမှန်းသိလျက်တောက်သူဘယ်ဘက် column မှာအပြစ်ရှိမှန်းရှိပါလျက်နဲ့မရှိဘူးဆိုရင်အဲ့ဒါဘာအယူလို့ခေါ်လဲဒိဋ္ဌိအယူပေါ့ဒိဋ္ဌိကတတန်ပယုတ်ဒီဘက်ကရှိတာကိုအပြစ်ရှိမှန်းသိပါလေဆိုရင်ဒိဋ္ဌိကတဝိပယုတ်ဖြစ်သွားပြီအဲ့တော့အပြစ်မရှိလို့ယူတဲ့လူကဒိဋ္ဌိကတသံပယုတ်လောဘမှုစိတ်အပြစ်ရှိမှန်းသိတဲ့လူကဒိဋ္ဌိကတဝိပယုတ်လောဘမှုစိတ်เนาะနဘာနေချက်ကြတော့ယင်အဲ့ဒီမိစ္ဆာအယူကိုအရင်ခံပြီးတော့ယင်မကောင်းမှုပြုလုပ်တဲ့အခါကြတော့ तू ကကြောက်ရွံ့မှုတွန်းဆုတ်မှုမရှိဘူးရဲရဲတင်းတင်းပြုလုပ်တယ်เนาะရဲရဲတင်းတင်းပြုလုပ်တော့ဒီခေတ်စကလုံးနဲ့သုံးလို့ယင်တော့အတကုံပေါ့ဟုတ်တယ်မလားเนาะအတကုံတောက်မယ်เนาะအဲ့လိုမျိုးဖြစ်တဲ့အတွဲကြောင့်မလို့ဒီလိုမျိုးများများပြုတ်လုလို့ရဲရဲပြုတ်လုလို့အသကုံပြုတ်လုရင်သူ့ရဲ့အကျိုးကလည်းများမှာပဲเนาะအသကုံပဲပြန်ရပြန်ဟုတ်ပါရဲ့လားเนาะအဲ့တော့ဒီဘက်ကအပြစ်ရှိမှန်းသိတဲ့လူကတော့ဘာလုပ်လဲသူကတော့ရှော့ပြီးပြုတ်လုတာပေါ့เนาะရှော့ပြီးပြုတ်လုတော့လဲပဲရှော့ပြီးပြုတ်လုတဲ့အလှရောက်ပဲကိုဘက်ကရဲရဲကြီးပြုတ်လုတဲ့လူလောက်ဘာဖြစ်လဲအပြစ်ကမကြီးမဘူးပေါ့နော်ဒါသူတို့နှစ်ခုပဲရှင်တာဟုတ်အပြစ်ကင်းတယ်လို့ပြောတာမဟုတ်ဘူးနော်စကားလုံးကအပြစ်ကဟိုလောက်မကြီးမဘူးနော်အဲ့တော့ယင်ဥပမာကဘာပြီးလဲရဲရဲညီတဲ့တန်တွေကဲကြီးကိုဗရမ ्या ကဲကြီးလို့သွားဖက်လိုက်ရင်ဒီကိုလုံးပူလောင်တော့မယ်နော်ဒါကြီးအပြင်တော့ဟုတ်တယ်မိတွေနဲ့တခင်းနဲ့တခင်းဆိုတော့မကင်လည်းမရဘူးဆိုတော့တိုကနန်းစိတ်ခနန်းလေးပဲလုပ်မယ်ဆိုရင်တော့ဘာဖြစ်လဲနည်းနည်းလေးပေါ့လက်ညှိုးနဲ့တို့လက်ညှိုးပူမယ်ပေါ့ဟုတ်တယ်မလားနော်အဲ့ဒီလိုမျိုးဖြစ်မယ်တဲ့နော်ကဲနောက်နံပါတ်2ပူဇော်ပါလူတယောက်အာအဲ့တော့ဒိဋ္ဌိဖြစ်ကြောင်းဆိုလို့ရှိရင်ဒိဋ္ဌိဖြစ်ကြောင်းကဘယ်နှပါးရှိလဲနှစ်ပါးရှိပါတယ်တစ်ကဘာလဲအေးအယူဖောက်ပြန်အဲ့တော့အယူဖောက်ပြန်ပျက်စီးနေတဲ့ပိတ်ပုတ်ကိုကိုကဘာဖြစ်မလဲလေးစားမြန်နိုးပြီးတော့ရင်အဲ့ဒီလူတွေ ਨੇ တွဲဖက်ပေါင်းသင်းတယ်တွဲဖက်ပေါင်းသင်းတယ်ဆိုတာကတော့ဟိုတနည်းအားဖြင့်ပြောရရင်အတုယူတာပါနော်သူလှုပ်တဲ့အတုကိုသူ့ကိုလေးပန်းမြန်နိုးတဲ့ခါကျတော့သူ့ကို admire ဖြစ်တယ် admire ဖြစ်တဲ့ခါကျတော့ရင်သူ့ရုပ်တဲ့အလုပ်တွေသူ့လှုပ်တဲ့အယူအတိုင်းသူ့ပြောတဲ့စကားကိုတသွေးမတိန်နားထောင်ပြီးသားဖြစ်သွားတယ်နော်နောက်တစ်ခုကကျတော့တတတဒိဋ္ဌိဥစေတာဒိဋ္ဌိဆိုတဲ့မိစ္ဆာအယူတဘာဘာရှိခြင်းဒါဒီပင်ရှေ့ကဟိုဒိဋ္ဌိအယူယူတဲ့လူကိုဘလို့ကောင်းအောင်ပြန်လို့မလဲဆိုတာတူတူပဲเนาะတခုကျက်တယ်ဆိုရင်တခုကရပြီးသားပဲเนาะဒိဋ္ဌိဖြစ်ကြောင်းเนาะကဲတံပတိဆိုင်မြည်ခြင်းကြောင်းဒါလေးကတော့ဘာပြောဓမ္မမိတ်ဆွေတို့အဘိဓမ္မာဟုတ်တယ်မလားတံပတိဆိုင်ဆိုတာဘာလဲပင်စဝင်ခြင်းယူအပ်ပြီးတော့ပင်စာယုံပေါ့เนาะဒီနေရာလေးမှာထည့်ဖို့အရေးကြီးတာပစ္စုပန်ဆိုတာလေးထည့်ပြရမယ်ပစ္စုပန်ပင်စာယုံကိုပဲယူလို့ရတယ်အတိတ်ကိုလည်းယူလို့မရအနာဂတ်ကိုလည်းယူလို့မရเนาะပစ္စုပန်ပင်စာယုံကိုခံယူတဲ့ကဲ့သို့ဖြစ်တတ်သောကြောင့်ပါဖြစ်လေတံပတိဆိုင်မိပါတယ်เนาะကဲနံပါတ်3ပူဇော်ပါမယ်
ဝိတက်ရှင်ဘက်စိတ်တွေဆိုတော့ယင်ဝိတက်ကစိတ်ပေါင်းကဘယ်လောက်ရှိလဲအဝိတက်ကစိတ်က66เนาะအဲ့တော့အဝိတက်ကစိတ်66ပါးကဘာတွေလဲတွေပစ္စဝိညာဉ်30ကျင်းတော့30ပြီးတော့ဒုတိယဇန်အဲ့ဒါပေါင်းလိုက်တော့66ပါးသည်အဝိတက်ကတနည်းအားဖြင့်ပြောရင်ဝိတက်မရှင်သောစိတ်ပေါင်းပေါ့နော်အဲ့တော့ဝိတက်ရှင်နေဆိုတော့ဝိတက်ရှင်တဲ့စိတ်ကဘယ်လောက်ရှိတာလဲ55ပါးပဲရှိတာအဲ့တော့ဝိတက်ရှင်တဲ့စိတ်တရားတော့ဝိတက်ရဲ့အစွမ်းနဲ့ဘာကိုယူကြလဲအာယုံကိုယူတယ်တဲ့ဒါမဲ့ဝိတက်မရှင်သောစိတ်တွေကြတော့တဲ့ဘယ်လိုအာယုံကိုယူကြသလဲတဲ့ဆိုတဲ့အခါကျတော့ဘယ်လိုပြောလဲသူကဝိတက်ဤအစွမ်းဖြင့်သာလျင်အာယုံတို့တက်ရောက်ပါသည်လို့ရေးထားတယ်နော်အဲ့ဒါလေးကထူးခြားချက်မရှင်းလင်းပေမဲ့လည်းပဲဝိတက်ဤအစွမ်းပြင်သာလျင်အာယုံကိုတက်ရောက်တယ်တဲ့ဆိုပြီးတော့ပေးထားတဲ့ဥပမာကတော့ तू ကမင်းကျွမ်းမဝင်တဲ့တောသားတောသားကဘယ်ကိုလာကျင်လာလဲနန်းတော်ကိုလာကျင်တယ်နန်းတော်လာကျင်တော့နန်းတော်ရဲ့ဂိတ်ပေါက်မှန်းနဲ့သွားတိုးပြီဂိတ်ပေါက်နဲ့သွားတိုးတဲ့အခါကျတော့ဝင်လို့ရလားမရတော့ तू ဘလူရှာရတော့မလဲဒီနန်းတော်ထဲမှာပေါက်ရောက်တဲ့တယောက်ယောက်အတိအကျွမ်းရှာရတော့မယ်ဟုတ်တယ်မလားအတိအကျွမ်းရှာပြီးတော့ယင်အတိအကျွမ်းနဲ့ဘာဖြစ်လဲပူပြီးတော့ဝင်သွားတယ်เนาะနောက်တစ်ခေါက်ပူဝင်သွားတယ်နှစ်ခေါက်လောက်လဲပူဝင်သွားပြီးလဲပြီးတော့နောက်တစ်ခေါက်ကြတော့ तू ကပူဝင်တဲ့နေရတော့ तू ကကိုယ့်အကုန်းနဲ့မဝင်ဘူးပေါ့အဆောင်ကိုရီးပြသွားတာပေါ့เนาะအဆောင်ကိုရီးပြသွားလိုက်တဲ့အခါကျတော့ဟောနောက်တစ်ခေါက်လဲကြလဲကြရော तू ကထပ်ပြီးရီးပြလိုက်တော့ဘာမလို့ဆိုတော့အပေါက်ကလဲဩ तू နှစ်ခေါက်လောက်လာပြီးပြီဟုတ်တယ်မလားเนาะအဲ့ဒီခါကျတော့လို့သေးလားဝိတက်မလို့တော့ဘူး तू ကဝင်တတ်သွားပြီเนาะအဲ့ဒီလိုမျိုးတဲ့เนาะအဲ့တော့ဒါကြောင့်မလို့တဲ့ तू ကမင်းကျွမ်းဝင်သူမင်းဆွေမျိုးတို့ရဲ့အကူအညီနဲ့မင်းနန်းတော်ကိုဝင်ဖန်များတော့ထို့မင်းကျွမ်းဝင်သူတို့သို့မဟုတ်မင်းဆွေမျိုးတို့ရဲ့အကူအညီမပါတော့တော့လေနန်းတော်ကိုဝင်ထွက်နိုင်တဲ့ကဲ့သို့ဝိတက်မရှင်တဲ့ဒုတိယဇန်အစရှိတဲ့စိတ်တို့သည်လေဆိုတော့ဒုတိယဇန်အစရှိသောစိတ်တို့သည်လေဆိုတာဘယ်နှပါလဲဟမ်56ပါ56ဆိုတော့66တဲ့ဟာဒွေ30ကိုနှုတ်လိုက်ရမယ်နော်ဒွေ30ကအဲ့ဒီလိုဝင်လို့မရဘူးအဝိတကစိတ်66ပါးထဲမှာဒွေ30ကနောက်တနည်းနဲ့ဝင်ရမယ်အဲ့တော့ဒုတိယဆန်အစရှိသောဆိုတော့ယင်66အနှုတ်30ဖြစ်တဲ့အတွက်ကြောင့်56ပါးမြင်ခဲ့ပြီပါနော်အဲ့ဒီ56ပါးကကြတော့ဝိတက်ရဲ့အခုအညီဖြင့်အာယုံတို့တက်ခဲ့သောအလေးအကျက်တွေ့လားအလေးအကျက်ကိုအန်ဒါလိုင်းလေးလုပ်ထားပေးအလေးကျမတို့ကတော့လေအလေးအကျင့်ပေါ့နော်အဲ့လိုပြောတယ်ဒါပေမဲ့ तू ကရှေးစာဖြစ်တဲ့အတွက်ကြောင့်အလေးအကျက်အဲ့ဒါကိုပဲပရိစာယနော်ပရိစာယမမီးဆွေတို့ရဲ့ဒီနေရာမှာညီမမေဆွေတို့ရဲ့ဒီဟိုမှတ်စုစာကိုစာမျက်နှာ81ပရိစယတွေ့လားစာမျက်နှာ81နော်ပရိစယဆိုတာဗာလဲအလေးအကျက်တွေ့လားတခါလေးရရင်ညီမမေဆွေတို့ပရိစယဆိုတာဗာလဲလို့မေးလိုက်ရင်မသိပဲဖြစ်သွားမှာဆိုလို့နော်ဘာဖြစ်လို့လဲဆိုတော့ဟိုဟုတ်တာမဟုတ်တာတော့မသိဘူးကြားရတာတော့ post ကဆရာတော့ပြောင်းမယ်လို့တော့အတန်လေးထွက်တယ်ပေါ့နော်ဒါပေမဲ့ post card ဆရာတော့ဘယ်လိုပဲပြောင်းစားဆိုရင်ဓမ္မမိတ်ဆွေတို့လွဲပါတယ်လွဲအောင်မေးတယ်နော်အဲပြောင်းပြီးတော့နည်းနည်းလေးကြာလာတဲ့အခါကျတော့သူတို့ကလည်းဒီမင်းကုန်းထုတ်ရမှာငါဒါ10မိနစ်ကထုတ်ပြီးတာငါဟောတာထုတ်ပြီးတာအဲ့လိုကြီးတွေဖြစ်လာတဲ့အခါကျတော့ရှားရတာပေါ့နော်အဲ့တော့အဲ့ဒီပရိစယဆိုတာဗါလဲဆိုတာအလေးအကျက်တွေ့တယ်နော်အဲ့နော်အဲ့တော့အောက်ကပူဇော်လိုက်ပါဝိတက်နှင့်တကွာဖြစ်သောစိတ်ဤတန်တန်၌မပြတ်ဖြစ်ခြင်းအစွမ်းအားဖြင့်ဖြစ်သောစိတ်ဤအထုံဘာဝနာဒီတဲ့နော်တနည်းအားဖြင့်အထုံဘာဝနာပါပဲဆိုလိုရင်းအဓိပ္ပာယ်ကဒုတိယဇန်ကိုရဖို့အတွက်ဓမ္မမိတ်ဆွေတို့ဒါလေတိခ္ခာပုဂ္ဂိုလ်ဆိုရင်သာတိခ္ခာပုဂ္ဂိုလ်ဆိုရင်တော့ပထမဇန်ကိုကြော်ပြီးတော့ရင်ဒုတိယဇန်ကိုစတုတ္ကဇန်အနေနဲ့သွားတော့ပထမဇန်လို့ယူလိုက်တယ်ဝိတက်မပါတော့ဘူးနော်ရိုးရိုးနော်မန္တပုဂ္ဂိုလ်လို့ပြောတယ်တာမန်သွားရတဲ့လူတွေကတော့ပထမဇန်ပြီးမှဒုတိယဇန်တတိယဇန်သရုထဇန်ပစ္စမဇန်တက်လို့ရတယ်ပထမဇန်ကိုသွားရင်ကိုဘာပါနေပြီလဲဝိတက်ပါနေခုနကလို့တိခ္ခပုဂ္ဂိုလ်ဆိုတာကဒီဘဝမှာဓမ္မမိတ်ဆွေတို့တိခ္ခပုဂ္ဂိုလ်ဆိုတာတန်းပြီးတော့ဖြစ်တာမဟုတ်ဘူးပါရမီဆိုတာအများကြီးထူထောင်ရတာ
ကျေးဇူးတော်ရှင်မြတ်စွာဘုရားထူထောင်ခဲ့တဲ့ပါရမီတွေကိုပြန်ပြီးတော့ကြည့်ကြည့်ပါเนาะကိုသာသူ့နေရာမှာဆိုရင်အဲ့ဒီလိုမျိုးလုတ်ကိုမလုံနိုင်တာမလုံနိုင်လို့လေကျမတို့ဒီဘဝဒီခန္ဓာဒီလိုကြီးနေနေတာပေါ့ဟုတ်တယ်မဟုတ်ဘူးလားเนาะအဲ့တော့ပါရမီကိုထူထောင်ရတယ်ဆိုတာနည်းတဲ့ဟိုဟိုယဉ်နီးမှုမဟုတ်ဘူးတနည်းအားအင်္ဂလိပ်လိုပြောရင်တော့ sacrifice လုပ်ရတာပေါ့เนาะ sacrifice လုပ်ရတဲ့ဘောဥစ္စာနည်းတဲ့အရင်အနည်းပေးလိုက်ရတာမဟုတ်ဘူးဓမ္မမိတ်ဆိုတော့ဒီကို9နာရီလာတင်ဖို့အတွက်လာဖို့အတွက်ဆိုတာဒီမှာမိတ်ဆိုဘလောက်ရင်းနှီးခဲ့ရလဲကျွန်မ appreciate လုပ်တယ်ကျွန်မတို့လည်းဒီခရီးကိုဖြတ်တန်းခဲ့ရတာဟုတ်ဒီမှာမိတ်ဆိုတို့အောင်သွားရင်လည်းဒီမှာမိတ်ဆိုတို့ appreciate လုပ်တာပဲဘာဖြစ်လို့လဲကျွန်မတို့ဖြတ်တန်းခဲ့ရဆိုတော့ကျွန်မတို့တွေ့ခဲ့ရတယ်စ조사ခဲ့ရတယ်ပေးခဲ့ရတယ်ရင်းနှီးခဲ့ရတယ်ဥစ္စာတွေကိုဒီမှာမိတ်ဆိုတို့လုပ်နေတာပါလားညောင်ဒီမှာမိတ်ဆိုတို့ကျွန်မတို့ကကူကျင်တာမမိတ်ဆိုတို့လွယ်လွယ်ကူကူလေးနဲ့အောင်သွားစေခြင်းနဲ့အမှတ်ကောင်းကောင်းတကယ်စ조사တဲ့လူတွေလည်းထူးချွန်စေခြင်းနဲ့ထူးထူးချွန်ချွန်ဖြစ်စေခြင်းလေကျမတို့ကနော်ဒါကြောင့်မို့လို့လေကျမတို့လေဘရော့ဖြစ်ဖြစ်ကျမတို့စာတင်ရင်လည်းပဲအင်မတန်ကြိုးစားပန်းစားတင်ပါတယ်စေတနာလေဓမ္မမိတ်ဆွေတို့ပေါ်မှာတကယ်ထားပါတယ်နော်အဲ့ဒါကြောင့်မို့လို့လေဒီလိုမျိုးဝိတက်တွေဆိုတာကအခုဒီဘဝမှာသာဝိတက်ကိုတိခပုံကိုယ်တွေကဒုတိယဇန်ကိုတန်းတက်လိုက်လို့ဝိတက်ကိုမပါတော့လားဒါမဲ့ဟိုးဘဝပေါင်းများစွာသူထူထောင်ခဲ့တဲ့ခရီးကိုပြန်ကြည့်လိုက်ပါသူဝိတက်နဲ့နေခဲ့ရတဲ့ဘဝပေါင်းဘလောက်များများခဲ့တယ်လဲဟုတ်တယ်မလားဓာရီသီပင်နဲ့အထုံဘာဝနာမဟုတ်ဘူးလားအဲ့တော့အဲ့ဒါကိုပဲပရိစ္ဆယလို့ခေါ်တာမြင်ပြီပေါ့နော်နော်ဓမ္မမိတ်ဆွေတို့အောင်သွားရဲ့ဆိုတာလေဘသူမှပေါ့ပေါ့လေးနဲ့မအောင်ဘူးနော်တချို့ပြောတယ်ပေါ့နော်ဟာတမေးဖြေလေးနည်းနည်းလေးကျက်အောင်နာပါပဲဆိုနော်အောင်ရင်တော့အောင်မယ်ရတဲ့ကုသိုလ်ချင်းဘာမှမဆိုင်ဓမ္မမိတ်ဆွေတို့မမေဆွေတို့တကယ်တမ်းရေးရေးလေးလေးစူးစမ်းထားတဲ့လူတွေရဲ့ရတဲ့ကုသိုလ်ကိုတာမန်စူးစမ်းတဲ့ပုံကိုယ်ရဲ့ကုသိုလ်နဲ့ရှင်ရင်အလကားပဲမမေဆွေတို့ကနှစ်သက်စီပါဟုတ်တယ်မလားနော်အဲကိုသည်နှစ်သက်စီလားကိုသည်ဟိုဟာလားဆိုတာကိုပဲသိဟုတ်လားနော်အဲ့တော့အားလုံးကျမကနှစ်သက်စီလို့ပဲသတ်မှတ်ပါတယ်နော်အဲ့တော့အလေးအကျပရိစရာဆိုတာသိပြီနော်ဒီရုပ်တရက်လေးများပရိစရာဆိုပြီးသကယ်လုံးလေးမေးခဲ့လေရင်မကြောက်ပါနဲ့နော်အဲ့တော့ခုနကတော့56စာမျက်နှာ14ကိုပြန်လာတယ်နော်မေးဖြေရစာမျက်နှာ14ကိုပြန်လာတဲ့အခါကျတော့ဝိတက်မရှင်းတဲ့ဒုတိယဇန်အစရှိသည့်တို့သည်လေဝိတက်ဤအကူညီနဲ့ပဲပါလေအာယုံကိုတက်ခဲ့တော့အလေးအကျကအောက်မှာပရိစရာလေးလို့ရေးထားလိုက်ပြီအဲအစွမ်းနဲ့ပါလေအာယုံကိုတက်ရောက်နိုင်ရပါတယ်တဲ့နော်နောက်တနည်းအားကြတော့ဘုသူ့ကိုလေကျမတို့ခုနကတော့ဖယ်လိုက်တဲ့တွေပင်စဝိညာဉ်30တွေပင်စဝိညာဉ်30ကြတော့ဘာနဲ့တက်တယ်လဲဝိတုနဲ့အာယုံတို့ရဲ့ထိခိုက်ခြင်းအစွမ်းနဲ့အာယုံတို့တက်ရောက်ကြပါတယ်တဲ့နော်သူကတွေပင်စဝိညာဉ်တနည်းအားတစ်မျိုးနော်ဓမ္မမိတ်ဆွေတို့ဒီပေါ်တဲ့ဟိုဘက်ကတက်တာတစ်မျိုးဒီဘက်ကတက်တာတစ်မျိုးပေါ့ဟုတ်တယ်မလားဟိုဘက်က56ရောက်တဲ့ဒီဘက်က10ရောက်ခွဲမြင်လိုက်ဒီဘက်ကအာယုံနဲ့ဝိတုတိုက်တဲ့အစွမ်းနဲ့တက်တယ်ဟိုဘက်ကကြတော့အလေးအကျပရိစရာရဲ့အစွမ်းနဲ့တက်တယ်မှတ်မိပြီပေါ့နော်ကဲဒါဆိုလို့ရှိရင်ကျမတို့ကအဲဒုတိယပိုင်းဟောဒီအောက်ကတနည်းပြောတဲ့နေရာမှာဒွေ30ပြီးတော့ရင်ဒုတိယဇန်စိတ်စသည်တို့ဒီကတော့အောက်အောက်၌ဖြစ်တော့ဥပစာယဘာဝနာဤအစွမ်းဖြင့်အာယုံကိုတက်ရောက်ပါတယ်တဲ့နော်ကဲ63သွားပါမယ်ရှကောပူဇော်အပ်သောဓမ္မယေရနာတွင်ပါဝင်သောขอบยา၍สาภีตุรุทีนาเตยะเตยโสอภีนาเตยะติธรรมยะติโสคุณน่ะပြောပြီးသားဖြစ်တဲ့အတွက်တောင်ကျွန်မမပြောတော့ပါဘူးเนาะဒီနေရာလေးမှာထပ်ပြီးတော့အောက်ကအောက်ဥပိုက်ကလေးဓမ္မယတနာမိပါသည်ဆိုတော့အမဲလေးရဲ့အောက်ကဟာကိုပူဇော်လိုက်ပါအရိယာမဲ့ကိုယာကြီးအကြောင်းဖြစ်သောအရိယာမဲ့ကိုယာချင်းအကြောင်းဖြစ်သောကြောင့်ဆိုတာလေးကို underline လုပ်ပါမပါမဖြစ်ဖြစ်ထည့်ပြရမှာဖြစ်ပါတယ်ဖလူပစာဆိုတာကထည့်ပြနိုင်ရင်လည်းဖြေပါမဖြေနိုင်ရင်လည်းမဖြေနဲ့ရတယ်ဖလူပစာဆိုတာဖလနဲ့ဥပစာနဲ့တွဲထားတာเนาะအဲ့တော့ယင်ဖလူပစာအားဖြင့်ဓမ္မယရဏမြည်ပါသည်เนาะဟိုကြဖလူပစာမိပြီးတော့ပိုးဖလန်လားဘာလားဖြစ်နေဦးမယ်เนาะအဲ့တော့အဲ့လိုမပေးကြဘူးဆိုမရေးနဲ့เนาะအကြောင်းဖြစ်သောကြောင့်ဆိုအမှတ်ပြပေးလို့ရတယ်ဓမ္မမိတ်ဆွေတို့เนา
ကဲနောက်တစ်ခုဟာသရုပ်ရှင်ကားကိုကြည့်မြင်ကြိုက်တွင်ပူဇော်မယ်ဟာသရုပ်ရှင်ဟောအဲ့ဒီနှစ်ကြောင်မပူဇော်နဲ့တော့အဲ့အကြောင်းမှာဆိုမပူဇော်နဲ့တော့အောက်ကစာကူလေးပဲပူဇော်တော့ကွန်ဆိုင်ကလည်းမလာတာနည်းနည်းလေးကြာတဲ့အတွက်ကြောင့်မို့လို့ပေါ့နော်ဒီနှစ်ပိုင်းနေမှာလေမလာတာနည်းနည်းလေးကြာသွားပြီနော်အဲ့တော့ post ကဆရာတော့ကြိုက်မယ်ဆိုရင်တော့အလှည့်အကျိန်နေနဲ့မေးလို့ရတယ်နံပါတ်3မေးခွန်းပူဇော်မယ်ဖတ်သစာတော့အဲ့တော့ဘာဖြစ်လို့နော်ဒီတံပြုတ်တရားတွေကတော့ဖတ်တာစတဲ့တည်းဆိုတော့၅လုံး52ပါးမရှိဘူးလားအဲ့52ပါးတည်းရမှာ selectively ဘာလို့ပဲယူလဲဝိတေဝိစာရပိတိဒုက္ခဧကကတာဆိုတော့၅ခုလေးကိုပဲဘာလို့ဇန်ငါလို့သတ်မှတ်တယ်လေတဲ့နော်ဆိုတဲ့အခါကျတော့ဝိတေစာသော၅ပါးတို့ဒီတာဘာတို့တက်လဲကိစ္စအဲ့တော့ယင်ဝိတေငါးပါးတို့ရဲ့ကိစ္စကဘာကိစ္စလဲလေကတိုင်းစားတဲ့အာယုန်တွေကိုစူးစူးဆိုက်ဆိုက်ရှူခြင်းကပ်၍ရှူခြင်းเนาะကိစ္စရှိတယ်တဲ့เนาะကိစ္စဆိုတာလေးကိုဝိုင်းထားဘာနဲ့စဖြစ်ရမှန်းမသိမှာဆိုလို့ကတိုင်းရဲ့ကိစ္စလေးရဲ့တွဲဖြည့်တတ်ပြီစီနောက်နံပါတ်2ကတော့ဘာလဲလေကာမစန္ဒစားတဲ့និဝရဏတရားတွေ ਨੇ ဖြောင်းဖြောင်းဆန့်ကျင်ပဲဖြစ်ကြတော့ကြောင့်เนาะဆိုတော့တနည်းအားဖြင့်ပြောရင်ဇန်ငါကဟိုဇန်ငါ5ပါးဒီခုနនិဝရဏတရားတွေကဘယ်နှပါးရှိလဲ6ပါးမရှိဘူးလားนิวรณะเตีย6บาเรก็เบนิวรณะก็ล้วยพี่တော့လေအဝိဇ္ဇာนิวรณะကล้วยပြီးนิวรณะ5ပါးကိုသူသက်ဆိုင်ရာဖြောင်းဖြောင်းဆန့်ကျင်ရတဲ့အတွက်ကြောင့်မို့လို့ဘာဖြစ်လဲဒါကိုဇန်အင်္ဂါလို့ဆိုနိုင်ခြင်းဖြစ်ပါတယ်တဲ့เนาะအဲ့လို့ဆိုရင်1994သွားလိုက်မယ်တဦးကတိုက်တွန်း၍တိုက်တွန်းသူ၌သာဖြစ်သည်မဟုတ်ပါလောအဘဲကြောင့်အဲ့တော့ယင်ဓမ္မမိတ်ဆိုတော့ဒါကတော့သင်္ခါရရဲ့ပေါ့နော်အတိဘယ်လေးကိုသူစပြီးဖြည့်ထားတယ်အဖြည့်လေးပဲပူဇော်ပါဤသို့ဖြည့်ရခြင်းမှာအထီကိုခဏထားလိုက်အဲ့ဒါမေကွန်းအဟာမို့လို့နော်အဲ့တော့သင်္ခါရဆိုတာဘာလဲတွန့်တိုဆုံးနစ်နေတဲ့စိတ်ကိုဘာဖြစ်လာအောင်လဲထက်မြက်လာအောင်နော်အဲ့တော့ထက်မြက်လာအောင်ဆိုတော့ယင်တစ်ခါတလေကြလို့ရှိရင်ဟာငါးရက်လုံးကြောင်းမှာပိတ်ထားတယ်နောက်နေ့ကျတော့မှလွယ်ကလေးဆွဲထွက်လာတယ်เนาะလွယ်ကလေးဆွဲထွက်လာတဲ့အခါကျတော့ဒီရောက်တော့အရှင်ကမရသေးဘူးဝါဆိုတန်းလိုက်တွန့်တုံဆုံးနေမနေဘူးလားเนาะဘသူ့အမဆောင်းမပြောဘူးเนาะကိုတော့ကလည်းဖြစ်ခဲ့တာပါပဲเนาะအဲ့တော့ရင်တွန့်တုံဆုံးနေတယ်တွန့်တုံဆုံးနေတဲ့စိတ်ကိုဘာဖြစ်လဲသူတပါအပေါ်ကဆီယာမကားလေးကိုဘာဖြစ်လဲဟာရက်က60ပဲကျန်တော့တယ်တစ်ဖက်တောင်မရှိတော့ဘူးအမျိုးမမပြောဘူးလားချင်းချောက်တာเนาะအဲ့တော့ဘာဖြစ်သွားလဲအဲပြူကျဲသွားတယ်နည်းနည်းလေးเนาะအဲပြူကျဲလန့်ဖြန့်သွားတယ်နောက်တစ်ခုကလည်းဘာဖြစ်လဲမိမိရဲ့ကိုဟာကိုဟာကိုပဲအာငါတရားသင်တုံးလေးတော့ရေးသေးသေးချာချာမှတ်မှာပဲတေးချာချာလိုက်မှာပဲเนาะဟုတ်တယ်အချိန်ကနည်းနေပြီဆိုတော့ကိုစိတ်ကိုလည်းကိုဘာဖြစ်လဲပြုတ်ပြင်လိုက်တယ်အဲ့ဒီလိုပြုတ်ပြင်တာပါခေါ်လဲသင်္ခါရလို့ခေါ်တာเนาะတွန်းတူဆုံနေနေတဲ့စိတ်ကိုဘယ်လိုဖြစ်သွားအောင်လဲထက်မြက်လာအောင်ပြင်ဆင်တတ်တော့ကြောင့်เนาะဘာမိဆိုတော့ကြီးကွက်ကြီးကမဲနေတယ်เนาะခွဲပြားလေးရဲ့မကြီးမဲ့လေးရဲ့ ਨੇ မတိုက်ဘူးလားဒါပဲအဲ့ဒါစဲပြင်ဆင်လာပဲเนาะတွန့်တိုဆုံးနေနေမဲ့နေစိတ်ကိုထက်မြက်လာစေအောင်ပြင်ဆင်တတ်တော့ကြောင်သင်္ခါရလို့မြည်တယ်တဲ့နောက်တစ်ပတ်ပူဇော်မယ်ဆက်ခွန်းနေသင်္ခါရအရာ
ဲ့တော့တွန့်တို့ဆုံးမြတ်နံဆုံးမြတ်တဲ့စိတ်ကိုထက်မြက်လာဖို့ဆိုတော့ရင်ပထမစိတ်ကဘာလို့ ਆ လဲ तू ਆ ပုပ္ပပုပ္ပဆိုတာရှေ့ရှေ့ရဖြစ်တယ်ပယောဂဆိုတာဘာလဲအားထုတ်ခြင်းဟုတ်တယ်မလားနော်အားထုတ်ခြင်းဝိရိယစိုက်ထုတ်ပေးလိုက်ရတယ်နော်အဲ့တော့ရှေ့ကဖြစ်တဲ့အားထုတ်ခြင်းကိုဘာလို့ယူရမလဲသင်္ခါရကိုမုတ်ချသင်္ခါရအဲ့ဒါကမုတ်ချသင်္ခါရကြအဲ့ဒီလိုရှေ့စိတ်ကလေးကအားထုတ်လိုက်လဲတော့ကောနောက်စိတ်ကလေးကဘာဖြစ်သွားလဲထက်မြက်သွားတယ်ထက်မြက်တဲ့တတ္တိအထူးကိုရသွားတယ်အဲ့တော့နောက်စိတ်ကလေးကိုကြတော့ဘာခေါ်လဲကရဏုပဇာအဖြစ်ဒါကိုသင်္ခါရလို့ခေါ်ရတာပဲတနည်းအားဖြင့်သင်္ခါရနဲ့တကွဖြစ်တဲ့အတွက်ကြောင့်သသင်္ခါရဖြစ်သွားတယ်နားလည်ပါပြီလားအဲ့ဒါကြောင့်မလို့တသင်္ခါရိကရဲ့အဓိပ္ပာယ်အောက်တပိုက်ကလေးပူဇော်ပါသင်္ခါရအဲ့တော့တသင်္ခါရိကကိုကောက်တော့ဘယ်ဟာကိုကောက်လဲနောက်စိတ်ကလေးနောက်စိတ်ကလေးဆိုရင်အဲ့နောက်စိတ်ကလေးကထက်မြက်ပြီးသားလားမထက်မြက်ရသေးလားထက်မြက်ပြီးသားဖြစ်သွားပြီထက်မြက်ပြီးသားဖြစ်သွားပြီထက်မြက်ပြီးတဲ့เนาะချင်းဆိုတဲ့တတိအထူရှိပြီးသားဖြစ်သွားပြီเนาะဒါကြောင့်မို့လို့တသင်္ခါရိကရဲ့အဓိပ္ပာယ်ကသင်္ခါရနောက်စိတ်ဤထက်မြက်ခြင်းတတိအထူနှင့်တကွဖြစ်သောစိတ်ဒီနေရာမှာကြတော့လေဂွင်းကလေးတည်းကစာကအရေးကြီးသွားပြန်ရောနောက်စိတ်ဤထက်မြက်ခြင်းတတိအထူဆိုတာကိုဘာလို့ခေါ်တာလဲသင်္ခါရလို့ခေါ်တာအဲကြောင့်မို့လို့အဲ့ဒါနဲ့တကွဖြစ်တဲ့စိတ်ကိုတသင်္ခါရိကစိတ်လို့ဆိုလို့တယ်တဲ့ကဲအောက်ကနှခမ်းပြန်တတ်မယ်ထို့ကြောင့်တိုက်တွန်းသူ၌သင်္ခါရသဘောဖြစ်ပြီသင်္ခါရကကုသိုလ်မြည်ပါသည်တဲ့နော်အဲ့တော့တိုက်တွန်းသူ၌သင်္ခါရသဘောဆိုဘေးကတယောက်ကတိုက်တွန်းတာဟုတ်တယ်မလားအဲ့သူ့မှာသင်္ခါရသဘောဖြစ်တယ်ဖြစ်ပြီးတဲ့ခါကျတော့လှူရန်သူမှာဖြစ်တဲ့ကုသိုလ်ကကြတော့ရင်ဘာဖြစ်လဲသူတိုက်နှုတ်လိုက်တော့သူ့ရဲ့လှူခြင်းနဲ့စိတ်တရားဘာဖြစ်လဲတပွားဝါပေါ်ပေါက်သွားတယ်နော်အခါတဲ့အချိန်ဟုံနဲ့ပေါ်ပေါက်သွားတယ်သူ့တတ္ထာကြီးကတကယ်ဝင့်လက်သွားတယ်အဲ့လိုလိုမျိုးတတ္တိအထုနဲ့ဖြစ်သွားတဲ့စိတ်ကိုသသင်္ခါရိကကုသိုလ်လို့ခေါ်ပါတယ်တဲ့နော်ကဲနံပါတ်1မိကွန်လေးပူဇော်အောင်အဲ့တော့အကုသအဟိကုသလဝိဘံမှာတန်တိရဏကဘယ်နှပါးရှိလဲတန်တိရဏနှစ်ပါးမဟုတ်ပါဘူးအဟိကုသလဝိဘံမှာနှစ်ပါးပြီးတော့အကုသလဝိဘံမှာအကုသလဝိဘံမှာတစ်ပါးဒါပေမဲ့အကုသလဝိဘံမှာရှိတဲ့တစ်ပါးကိုလည်းပဲအဲ့ဒါဒီအဟိလားတဟိလားအဟိပဲပေါ့နော်အဲ့တော့အာယိစိတ်တွေမှာတန်တိရဏဆိုရင်၃ပါးပါနော်အဲ့တော့အာဟိစိတ်တွေမှာတန်တိတာသုံးပါးကတပည့်တော်ဓမ္မမိတ်ဆွေတို့ဖြည့်တယ်လို့နော်ဒီအကုသလမှာဘယ်တော့မှရှိရအာဟိဆိုစကလုံးမတက်ဘူးမထည့်ဘူးနော်မနစ်ကပဲမိကုန်းမှာမေးသွားတယ်ဘာဖြစ်လို့မထည့်တယ်လဲဆိုတဲ့ဆိုတဲ့ခါကျ तू ကတာဟိတ်မှာရှင်ဘက်မှာမရှိတာနော် तू အကုသလရဲ့ဝိဘက်ပါလို့ပြောလိုက်ရင်ဘယ်တော့မှတာဟိတ်လေလားလို့ယုံမားပွဲမရှိဘူးအယုံမားပွဲအလင်းမရှိတဲ့အတွက်ကြောင့်အလင်းမရှိဘူးဆိုတာစိုးသင်းအောင်မရှိဘူးနော်လုံးဝလုံးဝမရှိဘူးအတွေ့အကြုံမလို့ဘာဖြစ်လဲသူ့မှာရှေ့ကအာဟိအကုသလလို့ထည့်ဖို့မလိုနော်အဲ့တော့ယင်ဒါပေမဲ့ကုသလဝိဘေတိကြတော့အာဟိလည်းရှိတယ်သာဟိလည်းရှိတယ်နော်အာဟိကဘယ်ပါလဲအာဟိကအာဟိစိတ်၁၈ပါးထဲမှာပါတဲ့အာဟိကုသလဝိဘေတိသာဟိကြတော့ဘယ်လိုလဲမဟာဝိဘက်တည်းကသဟိတ်တည်းဖြစ်နေတယ်အဲ့ကြတော့ဒီကုသိုလ်ရဲ့ဝိဘက်မှာကြတော့သဟိတ်ကောအဟိတ်ကောနှစ်ခုစလုံးဇုံရှိနေတဲ့အတွက်ကြောင့်မို့လို့ကိုကအဟိတ်ဆိုရင်အဟိတ်ကိုထွင်းပြောတတ်တတ်မှတ်မှတ်ခွဲခြားပြီးပြောသဟိတ်ဆိုရင်အဲ့ဒီကြတော့သဟိတ်ကုသလဝိဘက်လို့မသုံးမြန်ဘူးဘာဖြစ်လို့လဲဟိုဘက်မှာအဟိတ်သုံးပြီးလို့ဒီဘက်မှာသဟိတ်ကြီးထည့်ဖို့မလိုတော့ဘူးတဲ့နော်စီကံတတ်မှတ်ချက်ကအဲ့ဒီကြပြန်တော့လေမဟာဝိဘက်လို့တန်းသုံးလိုက်တယ်ဟုတ်ပြီလားနော်အကုသလကြတော့အကုသို12ပါးရဲ့အကျိုးဝိဘက်ဒီအကုန်လုံးဒီအာဟိတာဟိတပါးမှမရှိဒါကြောင့်မလို့သူ့ကိုဘတော့မှရှေ့ကအာဟိအကုသလဝိဘက်လို့သတ်သတ်မှတ်မှတ်ထည့်မပေးတော့ဘူးထိတ်စည်းတတ်မပေးတော့ဘူးအကုသလဝိဘက်ဆိုရင်အားလုံးဒီပါလေဟိအာဟိဒီပဲဟုတ်ပြီလားသဘောပေါက်ပြီနော်အဲ့တော့ယင်ဒီတော့တန်တိဒနာ3ပါးတန်တိဒနာ3ပါးမှာဝေဒနာလေးတွေကိုပြောမယ်2ပါးကဥပ
ေခာတပားကသောမနတ္တနော်ဒါပြင်ဒီအဟိတ်တွေတန်တီရဏတို့ဒီဘယ်နေရာတွေမှာပါရတာလဲသူတို့ကဝိထိစင်မှာပါရတာဟုတ်ပါရဲ့လားဝိထိစင်မှာပါတော့ဝိထိစင်လို့ပြောလိုက်ရင်ကိုဓမ္မမိတ်ဆွေတို့သိတယ်ဝိထိစင်မှာကုမိမိပြုခဲ့တဲ့ကုသိုလ်ကံအကုသိုလ်တန်အားလျော်စွာအာယုံကအိဋ္ဌာယုံရှိမယ်အနိဋ္ဌာယုံရှိမယ်ဥပိ္ပခာပြည့်တဲ့မစ္ဆတာယုံရှိမယ်ဟုတ်ပါရဲ့လားဒါပေမဲ့အဲ့ဒီကိုလိုက်ပြီးတော့ဝိဘက်တေးသည်ခုနကတော့လို့သောမနတ္တလို့ပြောင်းမယ်ဆိုရင်ဒေါသဖြစ်เสียအာယုံပါရင်ဒေါမနတ္တပါဖို့မသင့်ဘူးလားတဲ့သူမေးချင်တယ်မေးခွန်းကနော်ရှိတယ်မရှိတယ်ကိုဓမ္မမိတ်ဆွေတို့ကစီစစ်ပေးရမယ်ကဲနော်ခက်ခဲတဲ့အပိုင်းလေးပူဇော်လိုက်ပါအောက်ကအဖြူရောင်မယ်ထိုအနိဋ္ဌာယုံ၌သို့သောရှိသည်ဖြစ်၍အပြာပတသဘောရှိသောဝိဘက်စိတ်တို့၌မဖြစ်သည့်အနိဋ္ဌာယုံကိုတွေ့မယ်ဆိုရင်အနိဋ္ဌာယုံကိုတုံ့ပြန်ရမယ်ဝေဒနာလိုက်လျောတဲ့ဝေဒနာကဘာဝေဒနာလဲဒေါမနတ္တဝေဒနာဒါမဲ့ဒေါမနတ္တဝေဒနာဆိုရင်လေဓမ္မမိတ်ဆွေတို့သိပြီးသားဒေါမနတ္တသည်ဘဒေါမှာပဋိက္ခနဲ့ကင်းပြီးမဖြစ်ဘူးနော်ပဋိက္ခနဲ့ကင်းပြီးမဖြစ်ဘူးဆိုတဲ့အတောင်ပဋိက္ခသည်ဆိုတော့ဒေါသနဲ့ကင်းပြီးတော့မဖြစ်ဘူးအဲ့တော့ပဋိက္ခတို့ဒေါသတို့ဆိုတာလည်းပဲအေကံ तू ကဘယ်ဆက်ထဲမှာအကုသို့အကုသို့သဘောရှိသည်ဖြစ်၍အခုဒီနေရာမှာပြောနေတဲ့ဝိဘက်ကဘာသဘောလဲအပြာကတသဘောအဲ့တော့ဇက်ချင်းလဲမတူဘူးနော်ဟိုကအကုသိုလ်ဇက်အခုဒီမှာပြောနေတာကအပြာကတဇက်နော်အဲ့ဒီခါကျတော့အေကံဝိဘက်အကုသိုလ်သဘောရှိသည့်ဖြစ်၍အပြာကတသဘောရှိသောဝိဘက်စိတ်တို့၌မဖြစ်သင့်အဲ့ဒါအရေးကြီးတဲ့ key point ပါနော်အဲ့တော့ပဋိက္ခဟာအေကံအကုသိုလ်သဘောအကုသိုလ်ဇက်အခုဒီနေ့ပြောနေတဲ့ကျမတို့ဝိဘက်စိတ်ကဘာလဲအပြာကတသဘောရှိတဲ့ဝိဘက်စိတ်မှာလာပြီးတော့ရင်ပဋိက္ခဆိုတဲ့ဒေါသကြီးဟာမဖြစ်သင့်ဘူးပတိကဒေါသမဖြစ်ရင်ဒေါမတန်တာလည်းမဖြစ်ဘူးเนาะအဲ့ဒါကြောင့်မို့လို့မိမိနဲ့အတူရှင်ပဲဖြစ်တော့ပတိကနှင့်ကင်း၍လေဒေါမနတဖြစ်ခြင်းမရှိသောကြောင့်အကုတလဝိဘက်စိတ်၌ဒေါမနတဝေဒနာမရှိသင့်မဲနဲ့ဘာဖြစ်ရဥပိ္ပခာလေးကဘာလဲဆိုတော့ဓမ္မမိတ်ဆွေတို့သိတဲ့အတိုင်းဓမ္မမိတ်ဆွေတို့ဝိသိစိတ်တွေပါသင်ခဲ့ပြီးသားလေဥပိ္ပခာဇောเนาะအာအာဂန္ဓုကဝိသိကြားဘူးတယ်မို့လားနော်တဖက်ကဘာဖြစ်လဲသောမနတ္တနဲ့ပဋိသင်္ဍီနေခဲ့တယ်အာယုံကဘာအာယုံလဲဒေါမနတ္တဖြစ်စေမဲ့အာယုံကြီးအနိဋ္ဌာယုံကြီးဒါဆိုရင်ဘာဖြစ်မလဲဒေါမနတ္တဖြစ်ပဲဒေါမနတ္တဝေဒနာရဲ့အဆုံးမှာဘဝင်ကိုသာတန်းကူးရမယ်ဆိုရင်ဒီဘက်ကဒေါမနတ္တဒီဘက်ကသောမနတ္တချက်ချင်းကူးလို့ရပါမလားကျမတို့မပြောနဲ့မစ္စတာဘင်းတော့မကူးနိုင်ဘူးနော်အဲ့တော့မကူးနိုင်တော့ရင်ဒီကြားထဲမှာကျမတို့ကဘာလေးခံပေးရတော့မလဲခံနော်ကျမတို့ရဲ့အလေးအလာများတဲ့ဟုတ်တယ်မလားတခုံတစ်ခုရဲ့အာယုံကိုအာယုံပြည့်တော့ရင်ဥပိ္ပခဝေဒနာလေးချပေးရတယ်အဲ့လားဒီပင်အာကန္ဓုကမဟုတ်လားနော်အဲဒီသဘောမျိုးပဲ तू ကဒေါမနတချလို့မရတော့ဘယ်သူ့ကိုချပေးလိုက်ရလဲဥပိ္ပခနားလဲပြီလားနားလဲပြီနော်အောက်ကတနည်းလေးပူဇော်လိုက်ပြီးရင်ကျမတို့ဖျားကြတော့ပါမယ်ဥပမာအားဖြင့်အားရှိတဲ့ယောက်ျားရဲ့အထောင်းအထုကိုခံရတဲ့အားနေသောယောက်ျားနော်အဲ့တော့ तू ကအားနေတဲ့ဥစ္စာကို तू ကအောက်ကနေပြီးတော့ရင်အမေငါ့ကိုဘာလာလုပ်လဲဘာညာနဲ့ဗဇက်နဲ့ပြောနေလဲအပေါ်ကပိုမထူးလားထူမှာပဲပေါ့အဲ့တော့ဘာလုပ်ရမလဲအလျှော်ပေးလိုက်ရတာပေါ့ तू ကမိကျင်အောင်ဆောင်လိုက်ရတာပေါ့နော်သတိတော်လစ်သွားပြီဆိုပြီးတော့ဟုတ်တယ်မလားဩအဲ့ဒီကြတော့အပေါ်ကသနာသွားတော့စက်မထူတော့ဘူးပေါ့နော်အဲ့တော့ဓမ္မမိတ်ဆွေတို့လည်းမိမိကိုမိမိကိုနော်အထူထောင်းခံရတဲ့အားနေတဲ့လူလိုသဘောထားပြီးတော့ယင်ဓမ္မမိတ်ဆွေတို့ကလည်းပဲမလိုရမလဲစအားရှိတဲ့လူစောင့်မွေးရဘာသာဆုံးကမေးမှာပဲနော်အပိုင်းဆုံးကမေးမှာပဲနော်ကျမကျမရဲ့စိတ်ပိုင်းကိုအရေးကြီးတယ်ပြောရင်လည်းမဟုတ်ဘူးကိုယ်ပိုင်းလို့အရေးကြီးတယ်
ဟုတ်တယ်မလားဓမ္မမိတ်ဆွေတို့နော်ကိုပိုင်လုံးရေးကြည့်တော့ကိုကိုကိုအဲ့လိုသဘောထားပြီးတော့ရင်ဥပိ္ပခာနဲ့ပဲရအောင်ဖတ်ကြပါလို့နော်အဲ့တော့ခဏလေးပါဓမ္မမိတ်ဆွေတို့ဟိုမနေ့ကလည်းတစ်ချိန်ရှိပါတယ်26မှာလည်းတစ်ချိန်ရှိပါတယ်ကျွန်မဒီစိတ်ကနေစသွားလိုက်တော့သွားတာဓမ္မမိတ်ဆွေတွေသွားတာနည်းနည်းနှင်းနေတယ်အဲ့တော့နောက်ဆုံးပိုင်းနေကြံနေမှာဆိုလို့မနေ့ကကိုဓမ္မမိတ်ဆွေတို့2018 2019ကနေ backwards ပြန်သွားမယ်နော်ပြန်သွားတဲ့ခါကျဓမ္မမိတ်ဆွေတို့ကလည်းဒီညကိုပူဇော်ခဲ့ပေးပါနော်ဓမ္မမိတ်ဆွေတို့ပူဇော်ခဲ့လို့ရှိရင်ကျမတို့အရှင်မြန်အရှင်လေးနဲ့သွားလို့ရမယ်လို့ထင်ပါတယ်နော်ဓမ္မမိတ်ဆွေတို့လည်းစာကြည့်ပြီးသားဖြစ်ပါတယ်နော်တောင်းပန်တာပါ